မြန်မာနှုတ်ချင်တဲ့ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပရလောကနဲ့ကမြဇလန်းကောင်းလေးတို့ကိုနေ့စဉ်အချက်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလန်းလေးကတော့စိုင်းစီယာဇီရနာရောင်မညာရေးသားထားတဲ့အောင်မြတ်သားနဲ့ဘလူးလက်ပြက်ဇလန်းလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်တကြွကြွနဲ့အိမ်ရှိမြေကွက်လက်ကနေထွက်ပေါ်လာတဲ့ရေပေါ်ထူးတန်ကြောင့်နေလေကတေးတမော့အိပ်ဖို့လုံနေတဲ့ဒေါ်မမကြီးမျက်နှာကိုရှုံမဲ့ကအိမ်အောက်ကိုဆင်းလာခဲ့တယ်။ဦးမောင်လေးရေပေါ်ထိုးတာဘယ်လောက်ကြာအောင်မလဲ။ခဏနေဆိုပြီးပါပြီ။ဘာဖြစ်လို့လဲအမ။ဘာမှမဟုတ်ပါဘူးဒီတိုင်းမေးလိုက်တာ။နင်းနေတိမျက်နှာထားနဲ့ပျော်ပြီးပြန်တက်သွားတဲ့အိမ်ရှင်မိန်းမကြောင့်လက်သမားဆရာတွေအချင်းချင်းကြည့်လိုက်ပြီ။ဒီမိန်းမရဲ့မျက်နှာတလောကလုံးသူ့လောက်စာစားထားသလိုပဲနော်။ဟေးကောင်သူများအကြောင်းမပြောနဲ့ကို့လို့သာကို့လို့ဆမ်းပါဦးမောင်လေးရဲ့စကားကြောင့်မိုင်းကိုလှုပ်ပေးနေကြတဲ့သူတွေငြိမ်သွားပြီးကို့လို့ကိုဆက်လှုပ်နေခဲ့ကြတယ်အမခုနဦးမောင်လေးကိုဘာသွားမင်းနေရလဲရေပေါ်ထိုးတာဘယ်အချိန်ပြီးမလဲလို့မင်းရလေအမရေသူတို့လို့သူတို့လှုပ်နေအားအဲ့လိုလိုက်မင်းမနေပါနဲ့အငယ်မမင်းကဘာသိလို့လဲလက်သမားတွေကသူတို့လှုပ်ခါပို့ရအောင်အချိန်ဆွဲပြီးလှုပ်တဲ့ကြတယ်ဒီလိုမဖြစ်အောင်ငါကလိုက်ပြောပေးနေတာဟဲ့အမဖြစ်သူကအဲ့လိုပြောပြီးအိမ်ပေါ်ကိုခြေတန်းပြင်းပြင်းနဲ့တက်သွားခဲ့တယ်မဟင်ဘယ်သူတော့ကျွန်တော်လက်သမားအဖွဲ့ရတာဘာကိစ္စရှိလို့လဲရေလေးတစ်ခွက်လောက်တောက်ချင်လို့ခွဲတောင်းတာပါနင်းတို့ကလည်းအလတ်လောက်တားရေမယူလာဘူးလားဟဲ့တော်မမကြီးကအပြစ်တင်တဲ့ဒီတန်နဲ့ပြောပြီးတောက်ယူအိုရီယာရေတစ်ခွက်ခတ်ကကမ်းပြီးလိုက်တယ်ကျေးဇူးတင်ပါတယ်အမ။ဒါနဲ့နင်းတို့အိမ်တင်တာဘယ်ရက်လောက်ပြီးမှလဲ။အတိအကျတော့မသိသေးဘူးအမ။ဆရာကတပတ်10ရက်လောက်ကြာအောင်မယ်လို့ပြောတယ်တော့ကြားတယ်။နင်းတို့ပြောတော့လာဆက်13ရက်နဲ့အမိပြီးမယ်ဆို။အခုပဲ10ရက်လောက်ရောက်နေပြီ။အလောက်ကိုဘယ်လိုလုံးနေကြတယ်လဲမသိဘူး။ဒါကြောင့်နင်းတို့တွေဒီဘွားကနေမတိုးတက်တာ။အမကြီးရဲ့စကားကြောင့်ရေလာတောက်တဲ့ကောင်းလေးမျက်နှာပြက်သွားပြီးလှက်ထွက်ဖို့အလို့လာဆန်း73ရက်နေ့အပြီးလို့ပြောခဲ့ရဆိုပေမဲ့ဂျားထဲမှာမှားထားတဲ့တစ်တွေမရောက်ခဲ့အောင်မို့အခုလိုကြာသွားတာပါဆိုတဲ့အတန်နဲ့တူလက်သမားဆရာဦးမောင်ငယ်ကအနားကိုရောက်လာခဲ့တယ်။ဦးမောင်လေးကပြောလိုက်ဒီအတိုင်းကြီးပဲစင်ကြီးစင်လက်ကအဖြစ်ကျွန်တော်တို့အတက်နံဆုံးစူးစမ်းပေးပါမယ်။ဒါပေမဲ့အမညမကလှေကားကိုပါအစ်စ်ပြင်းပြင်းချင်တယ်ဆိုလို့တပတ်ဆယ်လောက်ကြာမယ်လို့ပြောလိုက်တာ။လှေကားကနောက်မှလုပ်မယ်။အိမ်ကိုပဲအရင်ပြီးအောင်လုပ်ပေး။ဒါဆိုလဲကျုပ်တို့အိမ်ကိုအရင်ပြအောင်လုပ်ပေးပါမယ်။ဦးမောင်လေးကအောက်လီနဲ့ပြောပြီးအလောက်လုံနေတဲ့ဘက်ကိုထွက်သွားခဲ့လိုက်တယ်။စံသိန်းလှေကားအတွက်လုံနေရတဲ့ရက်လိုက်တော့ကျန်တဲ့သူတွေလည်းအိမ်ပြီးဖို့ပဲဦးစားပေးပြီးလုပ်ကြ။အခုတမျိုးတော်ကြတမျိုးနဲ့ဘလို့မိမလည်းမသိဘူး။ဒါကြောင့်လင်းမရတာ။အဖွဲတည်းကအလုံသမားတယောက်ရဲ့စကားကြောင့်ကျန်တဲ့သူတွေအကောလုံးပြုတ်စစ်စစ်ဖြစ်ကုန်တယ်။လာဆန်း73ရက်နေ့ဆွေးနေတဲ့ရမတွေတိုက်နေအကုန်လဲပြီးပြီ။အိမ်နောက်ကရေကပ်ပြင်ကိုလည်းအသေးရိုက်ထားပေးပါတယ်အမ။တော်သေးတာပေါ့။လာပြင်းနဲ့အမိပြီးသွားပြီလို့။ဒါနဲ့လက်ခကဘယ်လောက်ပေးရမလဲ။အရင်ပြောထားတာအပီးစီ2000ဆိုပေမဲ့ရေကပ်ပြင်အသေးရိုက်ပေးထားရလို့3000လောက်ပို့ပေးလိမ့်အမ။နည်းနည်းလျှော့ပေးလိမ့်။ရေကပ်ပြင်ရိုက်ခက3000ဆိုတော့များတာပေါ့။မများပါဘူးဗျာ။သူများတွေဆိုရင် 6000 လောက်ယူတာ။ကဲ2000ယူလိုက်တကယ်မရလို့ပါအမ1000လောက်ကိုဈေးမစစ်ပါနဲ့ဗျာကျွန်တော်တို့လည်းတေချာလေးလုပ်ပေးထားပါတယ်2000ထားလိုက်ပါနောက်လည်းလှေကားလုပ်ဖို့ရှိနေတာပဲ哦ဦးမောင်လေးလည်းငွေ1000မရမကစစ်နေတာကြောင့်စိတ်ထဲထောင်းငင်းနဲ့ဖြစ်သွားပြီကျွန်တော်တို့ကစေတနာပါပါနဲ့ဈေးတက်တက်တတာယူထားပေးတာတော့မရမကလိုက်စစ်နေရမယ်ကဲထားပါ2000ပဲပေးလိုက်ဓမ္မမကြီးကပတ်ဆိုင်အိတ်ထဲကငွေတချို့ကိုထုတ်ပြီးကမ်းပြလိုက်တဲ့ချိန်ကျွန်တော်ပြင်ထားတဲ့နေရာတွေပြန်စစ်ကြည့်လာအောင်မယ်။နောက်နေ့မှတခုခုလုပ်ရင်ဒီအထိပြန်လာရမှာစိုးလို့ပါ။ဒါဆိုလဲတေချာလေးစစ်ပေးအောင်။ဓမ္မမကြီးရဲ့စကားကြောင့်ဦးမောင်လေးဟာလက်သမားအိတ်ကိုလွှဲလို့ပြုတ်ပြင်ထားတဲ့နေရာတွေဘက်ကိုထွက်သွားခဲ့တယ်။ခဏနေတော့ဦးမောင်လေးပြန်ရောက်လာပြီ။အကောင်လုံးအဆင်ပြေတဲ့အမအိမ်ကတော့အတောက်ခိုင်ခန့်သွားတာပဲ။အခုလောက်လုပ်ပြီးလို့ကျေးဇူးတင်ပါတယ်။ရပါတယ်ဒါကကျွန်တော်တို့အလုပ်ပဲလေအခုတော့ခွင့်ပြုပါအောင်
umang liru opale, dama majio no sabi, mimiro zadi pite jona yasio piana kelide. Ladini nya the gong yet chay. Piashiko bibi me, ame pio di redra, mama li diao down dream yaldi since on ni chay. A algane dongene tola at the jow, mama jinya mama liru ngoto tata la jari. Anima, a ama pata ni lamatio. The cuckoo pion jari at them, eh? เจ้านี่ต้องแย่ๆมีล่ะไม่ติวญีมาเนี่ยเอาชินเอานี่อ่ะนี่ทับไปแต่มีอยู่กับไอ้อ้าวโกโทรจิไล่ตัวป๋ามาไม่ตื่นบาเปียซิมาแล้วเปี่ยงจ๋าล่ะไม่ตื่นบ่าวแต่แม้อะตาไอ้อ้าวทักกันเนี่ยทับมาแล้วตีจ๋าเลยนี่เอาตาเหล่กายี้อ่ะเนี่ยซินลาไปมีเอ็งก็ไม่ญีไล่ดิบ๋ามาเลยไม่ใช่บ่าวตะชายงาลาได้อะตันญาล่ะมะม่าเจ๊อ่ะซะวีซะวาอตรีเนี่ยเปียวไล่ได้เฉย เองเข้ามาฉိတ်ท่าได้ไล่กะซาแท้กันเนี่ยหลุช่าป้าเราก็เนี่ยไล่ยาเลยอังเหม่าไล่กะอนาคตฉิซาไล่กะอนาคตมาหลูเตี่ยวไม่ตะเย็ดนี่ตะโหลเว้ยอะเพ็ดได้บ่าวหลูเย็ดนี่เลยสวยเอามาฉิเราป้อนี่มาป้อญีมาเนี่ยแล้วไล่กะอนาคตอตาเล้กะตัวไปซ้วยเพ่ไล่ดอกอังเหม่าเสร็จชุบได้อาการตรงเนี่ยพ่ออยู่ผิดเนี่ยก็เนี่ยไล่ยาเลยอะมะเลยแล่ไล่ดอกอังเหม่าเย้เนี่ยอะยกก็ไล่กะอนาคตท้าเสียล่ะ เนี่ยเนี่ยอะคันเนี่ยแท้มั้ยสุบิไม่ตัวล่ะตัวอะคู่แท้ล่ะมะม่าจีเนี่ยสกาจอกอังเหม่าแลพ่อยกโกมาไปอะคันเนี่ยอยู่ลาได้เฉยอะเลี้ยงไม่ชื่อแกอะคันดอกมามะเตยเนี่ยเลยลุยได้ทุกข์อะเฮ้อังเหม่าบ่ผิดตาเลยมะม่าจีแลอะคันเนี่ยเปี้ยวนลาไปทะมีเนี่ยโทจิไล่ตัวบ่ามาไม่ตื่นอังเหม่าบ่รู้ออกล่ะเลยคุณน่ะไอ้ท้องมันมะเตยเนี่ยเนี่ยไล่ดิ ไอ้ยังไม่ได้ยินนี่หรอเนี่ยใส่เทนาขึ้นมาวะเฮ้อะคู่บ่ရှိโหลเลยตะแกเมียนไล่ตามะเล่งใส่ทาบ้ามาไม่ရှိหรอกดิโหลเนี่ยญาติมาเนี่ยอคันเนี่ยเนี่ยเปลี่ยนถั่วลาไปไอ้บ่แทกโกตัดตัวได้เฉยเอาแทไอ้ข้างว่านี่สินตะยีโหลแจ้ท่อนี่แหละอตาหิชื่อเดแล้วตะผัดถั่วลาเกเลยญาติออเรตันจ้าไล่เดบ่ผิดจ้าล่ะแหละอะมะอะแทลายอยู่แล้วก้าวมาเลยสกาจอก สาวผ่านนี่แหละมะม่าจีอ่ะบ้ามาไม่ผิดป่าวเหล่ก้าวบัวฉ่อจ้ามะรู้ผิดโหลออกไล่ตาอ๋อโอเคตะมีแลไอ้นี่เฉยไม่ไอ้เตออูดอกบาเนี่ยผิดตาแล้วสุบิไส้ปูตัวล่ะมะม่าจีเนี่ยสกาจอกมะม่าลีอ่ะสกาแล้งจ้องเล่ไล่ไปยุ้มเอ็งเนี่ยเนเน่กั่วติเว้ถ้าไม่ย่าတော့มะแน่เปิ้นมาอยู่ดีเนี่ยไปฉုပ်ทาไปมั้ยย่าบ่าเด้มะม่าลีเนี่ยยุ้มเอ็งอ่ะหน้าอุปัตมาเว้มาอ้ามาฉုပ်ไป ฉုပ်ไปฉုပ်ข้าတော့อภิเปี้ยมั้ยเนาะฮ่ามะม่าจีอ่ะแหละตูเหมียวอ้าน่ะเสียยุ้มเมียฉုပ်ข้าอเมยแล้วไปบ่าเลยเอ้ว่าเอ้ว่าเป้ยเลยปี้ยอมะม่าจีเนี่ยสกาจอกยุ้มเมียเนี่ยน่ะเป็ดตัวไปมั้ยหันมาเป็ดแท้มีดาโซยุ้มเมียเปลี่ยนละอ้อมเหมือนเนาะมะม่าเลยทําไมย่ามาเป็นลาอูร่อมเหมือนเนาะเปียวไปเปลี่ยนถอดตัวแกเลยมะม่าจีเปียวไล่ตายุ้มเมียอ้าน่ะเสียจีเฮ้บ่าวอ้าน่ะย่ามาเลย ငါအမှန်တမ်းပြောတာငါအမှန်တမ်းပြောတာနင်ကအနာတက်လို့ဟိုလျှော့ဒီလျှော့လုံနေကြတာငါမသိဘူးထင်နေလားမမကြီးပြောပုံနဲ့ဘသူမှအထက်လာအမှမဟုတ်ဘူးငါနေဘက်ကလိုက်ပြောပေးနေတာနင်ကအပြစ်မြင်တယ်ပေါ့နောက်နေရစပြီးငါဘာမှဝင်မပြောတော့ဘူးမမကြီးကစအုပ်ကိုဘုံနဲ့ပြစ်ချပြီးအိမ်ခန်းထဲကိုဝင်သွားခဲ့တယ်လူတိုင်းကိုလိုက်တနာနေတဲ့ကောင်မှနောက်မှဟိုလူစီကချုပ်ခတ်မရလို့ဒီလူစီကချုပ်ခတ်မရလို့နဲ
မနက်ကအစိုးကြီးထထားတာဆိုတော့အချိန်ခဏလေးအတွင်းမှာနှိမ့်ငင်းဖြစ်သွားတဲ့အချိန်ကြောနောက်ဘက်ကနေတယောက်ယောက်ကြည့်နေတဲ့ခန်းစားချက်တခုဝင်လာခဲ့တယ်။အဲ့ချိန်နေတဲ့စိတ်ကိုပယ်လိုက်ပြီးဖြတ်ခနဲ့ကြည့်လိုက်ပြီမဲ့ဘသူမှမရှိဘူး။ငါဒီရက်ပိုင်းဘာတွေဖြစ်နေတာပါလဲ။မမကြီးလည်းတယောက်တည်းရေရွတ်ပြီးပြဲအိတ်လိုက်တဲ့အချိန်အခန်းထဲကိုတယောက်ယောက်ဝင်လာတဲ့ခြေတံကိုကြားလိုက်ရတယ်။ဒါပေမဲ့အငယ်မဝင်လာတဲ့ထင်ပြီးမျက်လုံးဖွင့်မကြည့်ပဲနေတဲ့အချိန်ခြေတံကခေါင်းရင်းမှာရက်သွားတာကိုသတိထားမိတယ်။အငယ်မငါခေါင်းရင်းမှာတစ်ခါမှမနေပါဘူးလို့တင်းမိပြီးမျက်လုံးဖွင့်ကြည့်လိုက်တော့မိကြီးကဲလို့နေရင်နေတဲ့မျက်လုံးနှလုံးကအပေါ်ကနေစိုက်ကြည့်နေတာကိုမြင်လိုက်ရတယ်။မြင်လိုက်ရတဲ့မြင်ငွေကြောက်သွေးပြတ်မတက်ဖြစ်ပြီးအတကုံအော်ဟစ်လိုက်ပြီမဲ့အတန်ကထွက်မလာပဲလက်ချောင်းဝါမှတင်ပျောက်သွားခဲ့တယ်။အဲ့ဒီချိန်ဆောင်းချောင်းထိုင်ပြီးသူ့ကိုငုံကြည့်နေတဲ့အကောင်ဟာဗစက်ကိုနရွက်ထိရောက်အောင်ရှိလိုက်တော့ချုံမြပြီးရှည်လျားတဲ့အဆွေတွေပြုတ်ထွက်လာခဲ့တယ်။
nga so thu da lo jet ti yim shi de yi de a song ma jan dan ne lat ta pha ka tu ye le bin go sauk kan lai da khan sa lai ya de ki ja ba au nyet tha de lat ta pha ka pyaut tu ti cha lo myan myan ni da chao khan na ko ti khu lo ton lai ni a tet shu bo yong kan ni de a chein mama ji mama ji ba phit da le ba phit da le so de a nge ma ye a tan go cha lai daw ma lu wa tri pyan ya la ka de ngao le bi la nyet de ba du wa le bi la nyet lo le mama ji aim mai mai ni ya phit ma ba ma ho bo nga aim ni da go le bi la nyet da nin da ma la yin nga tei ni bi chama yau la ro mama ji ya ko le bi ko kai mi yo ni da a ra cha lou nou lai da le a na ma ba du ma ma shi ba au ho la ba du ma ni me ni mu la ma mien mu le mama ji ya pha mien lo le ညလုံးပြူပြူအဆွဲတွေနဲ့တော့ငေါ့ဟောဒီလိုဆိုပြီးမမကြီးကသူ့လက်ပင်းကိုကမ်းပြီးအဝိဖီကိုကမှန်ကိုကြည့်လိုက်တော့အနောက်မှာတန်လန့်ကြပြီးငေါတုတ်ထန်နေတဲ့ကောင်ကိုမြင်လိုက်ရတယ်။အမေတေးတေးမှန်နေမှာမှန်နေမှာဘယ်မှာလဲမှန်နေမှာဘာမှမရှိပါဘူး။နင်မမြင်ဘူးလားငါးနောက်မှာငါးနောက်မှာထိုင်နေရလေမမကြီးရဲ့အတန်ကချက်ချင်းနှင်းဝင်သွားပြီးအငယ်မလက်ပေါ်မှာတည်တည်လေးမြင်မြောသွားခဲ့တယ်။လာကြပါဦး။လာကြပါဦး။မမကြီးတည်လေးလွတ်သွားလို့။အငယ်မရဲ့အော်ဒါကြောင့်အိန္ဒိနာချင်းတွေရောက်လာပြီးဝါဝင်ပြုစုကြတော့မှမမကြီးကတည်ပြန်နေလာခဲ့တယ်။ရုတ်တရက်ကြီးဘလို့ဖြစ်တာလဲငါတို့မတော့ရဲ့။ဦးလေးဒီအိမ်မဒီအိမ်မတည့်ရရှိနေပြီ။ညလုံးပြူပြူအဆွဲတွေနဲ့အရမ်းကြောက်ဖို့ကောင်းတာပဲ။ငါတို့မစိတ်ထင်တာဖြစ်မှာပါကွယ်။အင်းဒီချင်းလည်းဖြစ်ငယ်စဉ်ကလေးကထိတ်ကြောင်းလာခဲ့တဲ့သူလည်းဖြစ်တဲ့ဦးဝင်းကျော်ရဲ့စကားကြောင့်မမကြီးမျက်စောင်းထိုးလိုက်ပြီးဒီအဖိုးကြီးငါကမြင်လို့မြင်တယ်ပြောတာဘာမှမသိပဲလိုက်ပြောမနေနဲ့မမကြီးဦးလေးကိုဘယ်လိုပြောလိုက်တာလဲဘယ်လိုပြောပြောပေါ့အေးငါဒီအိမ်မှာမနေရတော့ဘူးငါတို့တခြားနေရာပြောင်းနေကြရအောင်နော်မမကြီးရဲ့ပုံစံကရီလန့်ငိုလိုက်နဲ့မူမမှန်ဖြစ်နေတာကြောင့်ဦးလေးဝင်းကျော်လည်းအငယ်မောက်အပြင်ခေါ်ထုတ်ပြီးမကြီးအချင်းကြီးကမူမမှန်မှုသမီးဦးလေးမြင်ပြောရင်သမီးတို့ကြွဲကျင်တဲ့ဆရာဝန်နဲ့ပြတ်တဲ့တယ်လို့ထင်တယ်မနေ့ပြန်အဖေဘက်ကအမျိုးတွေရှိတဲ့မြို့ကိုသွားပြီးတော့စီကံပြဖို့စီစဉ်လိုက်ပါမယ်ဦးလေးဒီညတော့ဦးလေးတို့မိသားစုအိမ်မှာလာနေပြီပါလားမမကြီးရဲ့စိတ်ကပုံမှန်မဟုတ်တော့သမီးလည်းမနေရဘူးဦးလေးရောနေတော်ရောလာနေပြီပါမယ်သမီးတို့သွားဖို့သာပြင်ဆင်ကြအငယ်မလည်းဦးလေးဝင်းကျော်တို့မိသားစုကလာနေပေးမယ်ဆိုတာကြောင့်အထက်သွားပြီးအိမ်ထဲကိုပြန်ဝင်လာခဲ့လိုက်တယ်။ညအိုးပိုင်းကိုရောက်တော့ဦးလေးဝင်းကျော်ရဲ့မိန်းမမဆော့ကအပေါ့ပါသွားချင်တာကြောင့်အိမ်နောက်ဘေးကိုသွားဖို့မိဖို့ကြောင့်လည်းကနေဖြတ်လာတဲ့ချိန်တပုတ်ပုံနဲ့ထမင်းစပွဲကိုလက်နဲ့ပုတ်တဲ့အတန်ကြောင့်ဓမီးနဲ့ထိုးကြည့်လိုက်တော့ညိုညင်းညင်းပွားရရောင်လက်တစ်ဖက်တည်းလှောက်ရှားနေတာကိုမြင်လိုက်ရတယ်။ရုတ်တရက်မှမဆော့လဲကြက်တိတ်ပြီးဒီကောလုံးကြက်သိမ်းဝင်းချင်းတွေထလာကအော်ဘောတော်မြေတဲ့အထုကိုကြောက်လာသွားခဲ့တယ်။ထမင်းစပွဲကိုရိုက်နေတဲ့လက်တစ်ဖက်ဒီပေါ်မှာရွေ့လျပြီးပကန်းစင်းပေါ်မှာတင်ထားတဲ့ဓာအုံးတစ်လုံးကိုဆဲယူကာမဆော့ရှိတဲ့ဘက်ကိုပြစ်ထက်လိုက်တဲ့အချိန်မှာတော့အမလေးကိုဝင်းကျော်ကြီးတရေတရေလို့အော်ပြီးအင်းရှိကိုပြစ်ထွက်လာခဲ့တယ်။တဲ့အိမ်လုံးလည်းမဆော့ရဲ့အော်ဒါကြောင့်ကြောက်လန့်သွားပြီးအတန်ကြားတဲ့ဘက်ကိုကြည့်လိုက်တော့ဓာအုံးတန်ခွက်တည်းကလေးပေါ်မှာဝဲပြန့်နေတာကိုမြင်လိုက်ရတယ်။အားလုံးအိမ်ပြန်ထွက်ကြတော့အိမ်ထဲမှာနေအကုန်သိကိုလိုက်မယ်။ဦးဝင်းကျော်ကမမကြီးနဲ့မမလေးမောင်နှမနှစ်ယောက်ကိုအိမ်ပြန်ထွက်ခိုင်းပြီးသူကိုယ်တိုင်ကလည်းအကြောက်လွန်ကတုံရင်နေတဲ့မိမဖြစ်သူကိုတွေ့လို့ထွက်လာခဲ့လိုက်တယ်။တခြားအိမ်ကြီးချင်းတွေရောက်လာတဲ့အချိန်မှာတော့အိမ်ထဲမှာပစ္စည်းတွေပြစ်ချတဲ့အတန်တောက်ခတ်ကျင်းဝါးတံတွေအပြင်အိမ်ပေါ်ထပ်မှလှောက်ရှားနေတဲ့အရေးရောင်တွေကိုပါမြင်လိုက်ရတယ်။ဒီလိုမျိုးခြောက်လန့်တာတသက်နဲ့တကူတခါမှမမြင်ဘူးဗျာ။ဟုတ်ပါတော့ကြစ်နေစက်သိန်းတွေပါထလာတယ်ရကြည်နေတဲ့လူတွေစီကနေစကားတံတွေတီတူထွက်ပေါ်လာခဲ့တယ်။ဒီလိုနဲ့တကောင်ရဲ့အချင်းရောက်တဲ့အထိတောင်းညံပြီးတဲ့အချိန်မှာတော့အိမ်ကငကိုအတိုင်းပြန်လဲညီထက်သွားခဲ့တယ်။ဒီဖြစ်ရကြောင့်မမကြီးတို့ညီအမနှစ်ယောက်လည်းမနဲ့မိုးလင်းတာနဲ့ယူသိင်းတဲ့ပစ္စည်းတွေယူပြီးအင်ကိုတော့ပိတ်ကာအမျိုးတွေရှိတဲ့မြို့ကိုပြောင်းရွှေ့သွားခဲ့ကြတယ်။ဒီကိစ္စတွေဖြစ်ပြီးနှစ်လခန့်ကြာတဲ့အခါမှာတော့ဦးဝင်းကျော်နေတဲ့အိမ်ကိုတာတာနာနာဝတ်ဆင်ထားတဲ့လူတယောက်ရောက်လာခဲ့တယ်။ဒါဦးဝင်းကျော်အိမ်လားဗျ။ဟုတ်ပါတယ်ကျွန်တော်ကဝင်းကျော်ပါ
Mama liru ento a uwi josi etare su. Ento etare a hobare. Pakisa shilo lebia. Uwi joyes kajao. Luzi ha te lue etiani. Sajo tesang utopia bido. Genoa di ingo wele de dua. Da a yawe sajo. Eh? Maoya di ingo wele da. Hola. Holy. Ama a town and she at our piomola. Maoya tinia la. Okay, a ye ain't by Shinria, Chetango, say, Pio Bat, have you babby? Janoa, they had to say to go, Machel de Damo, where I die. Now be a ya, ze yat a meal. Timotin, the Natan have Johnny, the Luyo, Jibby, Uwito, the Bama, Sam of Yorobe. A mama, think I had thought real, you got gun be like it. Jesu de Mara Uli, Janoa, quip you bow. Luya, no sappy, dog, you got jumped up again. Not any man, they outdoor. อุ้ยจ่อแลมะมาจีรู้เยไอ้มาสุญญ์สุญญ์อตันฤจ้าโลออกเซ็งไปจิไล่ดอกตะไอ้ลงมาชิ่นี่แหละปิสิปิสิอะไรอ๋อกาตะซี้บ่อตินนี่ดอกก็เมียนไล่ยะเลยปะวินเจิงกาลูรียะเลยดีไอ้งอวยเยเดป่าชิงโกเส้นเหมซ่าละจ้าวไม่ติไม่ตาช้องจิ่นี่เกจ่าเลยอุ้ยมะน่ะซ่าซ้าไปบีล่ะตะพัดไอ้งาเนี่ยแล่มีนุ่งซะไล่แต่อตันจ้าวอุ้ยจ่อแลอไลติ่งเปียงปะยิซ้าไปบีงาตุยะอุ้ยโลบ่าอกุญีไปหะมะเลย ยาบ่เลยเปียอี้เอ็งชินเนี่ยตรุเยปิสิฤเปลี่ยนหมดไปบ่าสุโลก้าบ่ตินไปนี่ล่ะอ๋อดันเนี่ยหมองยะเบซาติเลยดิอนี้น้อมมาอี้ยะไม่เมียมุโลจนอล่ะจนอ่ะดีโอยောက်ดาตะเน่หลอกไปชื่ออูเมเปียซาติก็บ่กูบักกะบ่าแหน่เมยะชิ่นวะน่ะลุขอบ่าเลยดันเนี่ยหมองยะติ๋ยวแท้นี่บ่าล่ะเตยะเนี่ยต่อติ๋ยวแท้นี่ยะบ่าอูเมเปีย อลุตมารีอ่ะนาต้องเลยจะมาลานี่มาอ่ะเอ๊ะๆๆเตี่ยวแท้สรเนื้อโลอเส้นปีบ่มะล่ะอเส้นปีบ่เลยจนว่าเตี่ยวแท้นี่ย่าราโกจ่ายได้มั้ยตลอดละเล่ชีวีอจ้องละกินเนี่ยลูยยะสกาจ้าวอูเว้จ่อแลกองตะญะญะหลบไปนึกซักกะไอ้เนี่ยเปลี่ยนมาตั๋วแก่เลยอลุตมารีเปลี่ยนตั๋วได้เฉยมาတော့ กาแฟตะคั่วเผาไปไอ้ชื่อวรณามาถ่ายนี่ได้เฉยเหล่ก็ปอตัดละได้เฉยตันตะคู่จ้าละยะเลยเงินๆเลี้ยเดียวอาจารย์ละไม่ใช่แหละชาวนะเผียงไหนมีอลีอย่างเนี่ยเหล่ก็หล่นจิไล่တော့บ่ตู้ออกมาไม่ตื่อตาจ้าวเฉยตันไปราโรอะเย่ปะราโรลงแล้วงาจ้องมาไม่หอบปุ๋นเนาะนีนูอะชื่อเลยสวยกูเนี่ยกูนี่งาโหลาไปมะน่องชิ่นเนี่ยหลุเปียวไปกาแฟเสร็จตอกนี่ไล่เดอะนี่เฉยไอ้ออกทักก็เนี่ยตะดงลงเนี่ยอตันจ้าละยะเลย บ่าอตันน้องฮะไอ้ออกทักก็ถั่วละได้อตันจ้าวชาวนาเดียวกาแฟคั่วโกอยู่บิเส้นละได้เฉยผ่องตัดนี่ได้แจ้งเนี่ยมาตามันฉิบัวนักคู่ซาลาวจี้ได้ฉิเอาฤโกเมื้อตื้อละยะได้สายายောက်แต่นี้มาเวทูจ้าวผู้ฤสนี่ดอกมุชาวนาเดียวกาแฟคั่วโกทําแม้ซาซะเว้บ่อติมิหมองยิชื่อเนี่ยเดียวฤโกดำมิเนี่ยทูจี้ไล่ดอกเนียนท้องมาจ่อไปบิยัดนี่ได้หลุเดียวไอ้หลุเนี่ยฉิท้องนักพักก็ตามันถักโกจี้นี่บิ แล้วก็เลยตะเผ่เป้ป่าราโกตรีท้ามิเกเลยอะคูโลอกาวแท้ไล่จี้เมียนไล่ย่าတော့မကြောက်တက်တဲ့ရှာဝနာတော့จะသိမ်းမွေးညင်တွေထလာခဲ့တယ်ဟဲ့ဘယ်သူလဲဓမီနဲ့ထိုးပြီးလှမ်းမိလိုက်ပြီမဲ့ကြောပေးထားတဲ့သူဟာတတုံမမလို့ငါမင်းနေတယ်လေဘယ်သူလဲလို့မင်းဟာတည့်ရဲ့လားတဆိတ်လားရှာဝနာလေသူမေးတာကိုဘာမှပြတ်မဖြေတဲ့အတွက်လှေကအတက်စင်းမှာထောင်ထားတဲ့တန်တူရင်းကိုကပ်ပြီး ခလန်လန်းကနေရကျင့်နေလိုက်တယ်။ငါ့နေရာကထွက်သွား။အတန်အောကြီးနဲ့ပြောလိုက်တာကြောင့်ရှာဝနာလည်းအနောက်ကိုပြန်ဆုတ်လိုက်ပြီ။ဒီအိမ်ကိုငါဝယ်ထားတာလေ။တောဆရာရှိနေမဲ့သွားရမှာလို့ပြောလိုက်တော့ကြော်ပေးထားတဲ့လူရဲ့မျက်နှာတစ်ခုလေတဖြည်းဖြည်းအနောက်ကိုလှည့်လာခဲ့တယ်။တောဝဲအဆွဲလို့ကော့တက်နေတဲ့အဆွဲနှစ်ချောင်းအပေါ်လန်နေတဲ့နှက်ခါပြိုးချင်နေတဲ့မျက်လုံးနှလုံးအပြင်တွေးစုနာလို့အန
下晚呐，单独人呢，莫言便表来表白，人呐，交表哥养你的多，都是用那边冷笑来了过面来压的。弟弟看到下晚呐，人们的难道呗，俺那哥送你开门的，前面太忙了，这看嘛没撇步的，叫谁对呀？来看呢，来看呢，这来了哥看哪里没的？交表养你的看我楼下边，俺那哥干了叫，下晚呐嘞，西对面特地留好手机呗，干他嘞，单独人呢，看我也吃来的。但刘云啊，刚带了个刀棍来找他表妹，
ราวาตรงเนี่ยที่ตัวเราเปลี่ยนการทุ่นหลาระก็มีเนาะที่หลังตัวไปอันนั้นก็สลายเด็กค่ะเชื่อเราชอบวิ่งเล่นเจ้าตัวแค่เลยชาวนาเล่นเจ้าตัวเราก็มีเนาะชอบไปวิ่งเล่นชาวนาเด็กก็ค่ะเมื่อเช้าเช้าอาตาเย็นสี่เดือนแล้วจะพักก่อนแสนเดือนอันนั้นก็หลายเลยจริงปอบไปน่าไปยิ่งโดนอยู่หลายโดนอันนั้นก็หลายเลยก็ว่าเนี่ยเราเนี่ยเอาไปเอาไปพักก่อนไม่พี่ตัวแค่เลยชาวนาเลยที่เรามาโกยยุทธ์ทำไปโอ้ยใจเอ็งไม่กูพี่ละแค่ห
ตัวเองอูเลจีเปียวดาเวดีเองอ่ะอดอจำมาเลยลูกจนเราเลยเตยเช่าเตยเนี่ยอดอมยามยานี้วัวเลยยาแต่ไม่อะคู่ลูกอะกางเทไล่ยามูรามิวรอดข้ามมาไม่จมูกเกดีนี้เราอ่ะดูอูเลรู้ยังเอ็งมาเวเอ็งไล่ดอกมันน่าจะมาภาษาลงเลยเส้นอ่ะบอกจนเราภาษาลงเต็มเลยอูเลเอ็งว่าวิปธรรมายามาเตยเปลี่ยนจีลาเลยสุราจีฮะเส้นเราเต็มไปหูเทนเนาะ ไอ้ลูรอเลยไปหอบบ้านแม่งาดูยาถ้าเลยอดีตจะดูคุยยาหรอปอบ้านมาเส้นสามเลยเนี่ยไอ้พี่ของไอ้เลยเขาเกี่ยวเลยอู้ไม่จ๋ออู้ไม่จ๋อเฮ้ยประตูเลี้ยวกว่าจะเอาทุ่มไม่มาบ่ะไอ้หมดตั้งหลายกว่าทำไมจะซาบเอามาซาเราอู้เลยแต่เนี่ยนี่เลี้ยมมาจีรู้ยังเอ็งโง่ไว้ไล่ได้ตัวละเข้าไปเลยปากกี้สามยาชิลเลย มันน่าก็จะนอนให้ยาตัวเบาๆวิปยาลาหรอทีนี้เลี้ยวไว้ท่าเรื่องเอ็งใช่ไหมรู้ต้องอย่างไม่ได้ยินอะไรก็ตุ้ยไล่เดียบจ้ะจะนอนเล่นให้ยาปวดเอชยาอายุตั้งกันดีสุดหรอแต่ขอตัวเดียวเท่านั้นพอน้าอย่างมาจีไล่ด่าต้องอย่างเราโยกเอวส่งไว้ท่าจ้าเลยเปล่าไอ้เราไม่อยากพาวพี่เจน่าเลยทำไมอ่ะไอ้เรื่องรู้ต้องอย่างก็จะนอนอย่างเนาะน้าดูแลไปไอ้เชิงก็มันน่าใจแล้วที่ก็เสียก็ลาวพี่ไปว่าเลย ไอ้ลูเรียวไอ้ยังไม่มีบุญละไม่มีบุญอุบะเก๋ไม่ยังตัวก้าวอยู่ไปเลยสิเลยก็ทำไม่ยังจะก้าวอย่าป้าจีระจะไม่เอาบุญที่ไหนเว้ยเก๋ถ้าเจ้าอุลิเล่ไล่หลังแกไหมอุดรุตัวจ้าละบ่ที่รู้เนี่ยชาวนาเราเสียชีวิตยาวโตชาวเก๋วิ่งส่งเวทาร์เลยรู้ต้องอย่าเอากุศลมาเก๋ชาวนาจะวิ่งละอ่ะป้าจะจะว่างเก๋อ่ะป้าจะยัง ชาวนาเราเสียบอย่าโตน้ำมันในสเปงก็เตยสาทงนาเรตัวนั่นแทบจะน่าเอ็นไปเสียไปดูมีอะไรเจ้าหน้าบ้าเอริเอ็งมาทุกคู่ทุกชาติเลยมั่วละอีข้ามีอะไรบลูตี้อะไรมันน่าก็เจ้าตัวเอเชียเนี่ยพี่ตัวอะไรเจ้เอเชียวันนั้นมาลูดี้เอาไม่ได้ยินอะไรก็มีอะไรอะไรอาซาเราลูลูเวทีน่ะน้ำมาเตยชาจีไลโตแล้วแต่แทบจะนี่เลยบลูดูเอาพี่นี่เลย รู้นี่ได้เองมาที่เราไปรู้ตัวแบบนี้สิ่งนี้สุรามาพิจารณาเองมั้งเขาเรียกไม่ใช่ว่ากูนี่จ้องอะไรอะไรมาเว้ยเสียรูปอยู่ละแม่มาเลยจะนอนเลยย่าจะมานับผู้ใดดูดีจ้องอะไรอะไรจ้ะที่กังเอาไปลงมาทั้งโลกย่าไหนมาเลยที่ลุงมีพิจารณาไปแล้วจ้าไปเลยแม่มีแต่เล่ากันหรอลุงเอเดนน่าเล่ากันมาสามเจ้าคุณอยู่ไม่สวยเอเนี่ยวิจิตรยาสิย่าเราบอกย่าเตย่าเราบอก อ่ะคู่เวียตัวจำละชาวนาเลยแต่เจ้าสาวเนี่ยเสียต้องอยากกูข้อสังเกตเลยเดี๋ยวเอเชียเราต้องอย่างเดียวเนี่ยเสียหาอีสมาร์ตชูยิ้มสวยท่าเลยเหมือนกันสกุลที่เยอะกว่าเอาแค่ไหมเพียงไหนจะได้ท่องเลยเดี๋ยวเพียงไหนมีสวยแล้วเนี่ยเอเนี่ยเนี่ยจะซื้อเรื่องลูกเจ้าแต่ตอนนี้ทบบอลละแค่เลยเสียเสียร้องยังเนี่ยได้ต้องเนี่ยหนาวจ้ะเอ็มเพียงไหนท่องเลยต่อตัวนี้ลูกมีอะไรหรือได้จังจังละอ่ะลงนี่นะ ไอ้เนี่ยเราเสียต้องอยากกับพวกข้าน้องสายไทยมีเลยมาอินเสียท่าเลยทำไปกูจะโค้ชอ่ะพยองไหนงอใส่ท่าไรดีปีอันเนี่ยพยองเจ้าสาวชีเดียบกูเลยบีงาว่าตีลาใครอยู่กะพยองไหนมีกูมีนี่ไรแต่สวยไหมไอ้เราไปแค่ไหนวะโอ้ควายไปกับมีกูพี่ควายนี่แต่เนี่ยตัวแก่เลยที่กางอ่ะแล้วจะเพิ่มมาชีเดียบรู้ไหมเขาจะเขาจะจะโน้ตอย่างเลยแล้วจะเพิ่มมาเปล่าอ่ะสวยในช่องอ่ะพยองในอันเนี่ยเอาเป่าก็ได้นี่อ่ะ ตัวมีโบกันเนี่ยเนี่ยเปียงงอมาทั้งหลังสุดหรอตัวเนี่ยเลยมีโบกันเนี่ยมาเป็นสิบเมตรเนี่ยแสนแล้วจะสู้ลายยานไหนมาล่ะขนาดเลยสาวไม่เสียคือตัวอยู่ไปว่าไหมโอ้ยจ้ากำแพงเนี่ยปีตัวไปเอ็นยานี่แสงงอเป็นกาลูเนี่ยเท่าละแค่เลยแสนยาร้องจังระเจ้าเนี่ยเสียแล้วเนี่ยเอาไปการาดูโบกุต้องสักขนาดเอาเยอะกะมีโบกันเนี่ยกูเจ้าไล่เด็กจริงนะแสนสิริยาเจ้าเนี่ยตะกูบอกมาสู้ไล่พี่เนี่ยก็ง่ายเลย
any Jim Yao quite like. Shall we not let Jim Yao? Then we in a gullet to like dog. Nilayan, you meet out. A gono possess how not to talk again. Balloo Bongo, Jack Oka, Sima, Totarabala. Let's set that dog. Do you go on a diniama at the Winiago? Janazan and Louis Gato, Uijoa. Tea send ya. Long headed Nala Loka Malhetara. Eh, canonio. A quick Johnny out of Jetana. A beam me on my chillara. Balloo your gullet, let a pama bow. Shall when I as a gaja and goji like dog. Balloo your man, let a pama bow go in Yalayari. Janom, you boy. Deep Jetana, let the massa out of Jenna Piadaralo, you salu yari. Eh? How day? Balloo your go, see Jiriaka. The chaffin ya in a season tara matriave. Balloo ne can a ganji de a chain to the halo tinne. A cool dee yoko, pillow loam, lesia. A yo bar and yaw, banchepi, musho bielaba. Now not a coolum, you temperate all. Hogesia, a cool well, like bame. Dane, dee case up, but do let your less or a general theesia. The cho yaria, a down she look a jo pilaraba. A cool or dee yobong or piercy lao. Uwin jorole, balloo bong bar a sing or banchepi, desi long a musho like jarry. I now buy a name of Bat Dama Majaya Rodolo. Gunny bigger jarry, Siaru go let Tamatri Jayaro. Amyatarole, did you the now Kido Hale, Gunny baby and Namaro? Nimaji a tap banga, William Compare, Yadua Sio Yama Kajari. Eri Yama, Oza, she's so Nasiaji, Marine, are you sorry, Nako, Lenny Jarry, Yadaru? Amyataro, Bello, Demme, Bijamle, Surakuro. Amyatane, Nasia, Punkasu, the Wutuliba. Right, the jar, Samuel, I've been nothing, Pijavano. Why are you in a so sunny day, Mida Lanley Bonnie? Cheshaw Lale Chidanita, the Gwanga or Hindi, a power than a guy, you cheat the sick dog. Jazai, me or Sari, and I'll be all happy. Follow, I'll go now, Matawala. Chilan Jerry, Shiani, Shadwale, Jazanga, and now Beko, let Jimmy. Nale, Taman, and Gantitalo, Tiniali. Dajang, you are sincerely never good about. Not a sad idea, dear. The look is a Nazamajulu Piara. A cool arrow body is Yaja. A little case are a jibine in aqua. How did Jazai? I let to say good on you, Mude. Dajang to see you, Bawa, a champ bigger. You know, Bjorre, dang, I let a cool one, I believe. Tame, see, I jan, no boozo will be like. Mamma, Pama, Mashibu. Errol is a boom in it. Nina, I run, and I grab Bangar, thing a genuine hola. นี่มาไม่ใช่แล้วงารุ่นไหนจะเล่าลูกบีไหมแต่เงี้ยจริงเลยเอาสกัดไปเบี้ยวในเช้าละกี่จ้าละจ้าตัวนี้เนี่ยวิ่งทะเลนักกุนตะคุยชีเรื่องเชื่อกูเช้าละกี่เลยเสียดีเสียดีสิละไปดูเรื่อยๆคู่บ้านจะทำเจ้าอยู่อันนี้ละกี่เรื่องดูเลยวะเอ็งบอกได้แค่จ้าขนาดมาซื้อทะเลตัวเราเช่าซื้อมาได้ละกี่เอ็งเนี่ยเนี่ยเบี้ยวไล่เดือดแต่เจ้าปลาไหลเรื่อยๆเชื่อจริงจีละบี จ้าสายเนี่ยเอาเปล่าละกว่าตัวเนี่ยพนันมาซื้อละไม่นี่เลยเท่เนี่ยไม่รู้เช่นไหนมาเลยตัวอะเท่มางาอับจีมาเลยเช่นไหนเนาะบ่ตัวลาบีลาวกว่านี่รู้สิยูรังแค่เอาเล่าไหนเดี๋ยวงาอับพี่เปล่าละจ้าบุเลยจ้าสายเลยใส่เท่าไปวิ่งไปจ้าไปไหมแต่เงี้ยจีนี่สกัดเจ้าเจ้าเอ็นดูเดียร์ยีเนี่ยชิลากูซีเจ้าลาบีเอ็มเอากูจ้าลาเกลัยเดย์เอ็นเดียวดอกเชี่ยกองเดียร์อู่กองคนเนี่ยเช็คเสื้อท่าละกูยังไงยาเลย จำมาอีกกี่สามมีแม่ดูเนี่ยพอเดียวไปเวลาจ้าอาคันเนี่ยนี่ทุลาเลยแต่เจ้าจ้าสายเนี่ยน้องมโนนี่เอาเถอะอาคันเนี่ยเอาเวลาแก่ไรจ้าเลยอาคันเนี่ยมารออเมียวิสโอเวทาวีกำบังโง่บังทุกตัวไปทุลุเทเทบังทาร์เรลุเดียวทันีเราคนยังไรยาเลยท่านจ้าท่านจ้าอีนู่นไรอาจารย์อาทิตย์สิบเปียบยังงั้นมีจำมาอีมะกาลุบ้าเจ้านี่มะกาลน่าเลยที่เจเน่ นี่ไม่มวยเลยยันลาคุณเด็กกูเปล่าอาชีพไม่จ้าสายเลยมีเก็บเชตุยมวยตะกรุดกูเปล่าไรดอกท่านี่เลยตัวสาวเย็บปอมมาอาชีพไปเนี่ยลุงโง่ไม่ก้าอายุขนาดนี้ขนาดนี้หรอกอายุเต็มเลยเท่าไรบัวควาเท่ต้นชาติจีลาบีนี่ไม่ยันเนี่ยจะสาธาระไปแต่ลุงไม่เจอเนี่ยเอาบาร์เรลล์ท่าดีเลยตัวบาร์เรลล์ท่าเลยสุรางามตีบุงาเป็นลูกอะไร นี่นอกูพิวซาทาเรนเนี่ยดีจริงเนาะนี่นอกูก็นั่งลงเงาะเช้าวันว่ามาเช็คสวยยามเองงารู้อะไรล่ะมาลงไหนมู
တခြားကုလို့ရမယ်နေလဲဘာရှိသေးလဲငါမြင်တာတော့အဲ့ဒီတနည်းပဲရှိတယ်သူတို့အရန်စိတ်ဆိုးနေတာကြောင့်အမြန်ဆုံးလုပ်ပြီးမှနေကောင်းလိုက်မယ်နနောက်နှစ်ကောင်ကြတော့ငါတို့အဆင်မပြေဦးစရာကြီးတခြားခြေလေးချောင်းရက်ကောင်ဆိုတော့မရဘူးလားနေအမေယောဂါကနနောက်နှစ်ကောင်မှရမယ်နင်တို့လုံးမလားမလုပ်ဘူးလားကြာဆိုင်နေဘယ်လိုလုပ်မှာလဲဘယ်လိုလုပ်ရမလဲငါအမေနေကောင်းဖို့အတွက်ဆိုချွေးယူပြီးလောရတော့မှာပေါ့ကြဆိုင်ကဖြစ်ချင်ရဖြစ်ဆိုပြီးဆက်ဆုံးပြချက်ချကကိုမဆရာကြီးဘယ်နဲ့အသက်ပြန်ထားရမလဲလာကွယ်နေငါဆင်းလာခဲ့မယ်ရစ်ကောင်ကိုတန့်ရှင်းအောင်လှုပ်ထားကြဆိုင်တို့လည်းမဆရာအင်းကနေထွက်လာတဲ့လမ်းတစ်လျှောက်ရစ်ကောင်နှစ်ကောင်ရောက်ဖို့အကြောင်းကိုပြောလာခဲ့ကြတယ်ကြဆိုင်နေဘသူဆရာကျွေးယူမလဲမသိသေးဘူးငါမှနနောက်တစ်ကောင်ပဲရှိတာကျန်တဲ့တစ်ကောင်ဘယ်ဟာသွားရှာရမလဲငါတို့မှာစုထားတဲ့ငွေတချို့တော့ရှိတယ်။မင်းလိုရင်ယူထားလိမ့်။မယူချင်ဘူးကွာ။နင်းတို့လည်း300ရှိမှာပဲလေ။ရှိတဲ့အခါနင့်ကိုပြောမြန်လေ။အဲ့ဒီငွေတွေနဲ့ဆိုရင်ရစ်ကောင်တစ်ကောင်ဝယ်ဖို့နည်းနည်းပဲလိုတော့မှာမဟုတ်လား။ဂျာဆိုင်တို့အဖွဲ့စကားတပြောပြောနဲ့လမ်းလျှောက်လာတဲ့အချိန်တောင်အစင်းလဲတစ်ခုမှာလူ300အနားယူနေတာကိုမြင်လိုက်ရတယ်။ဟဲ့ကဘာရွာကိုရောက်ဖို့ဘယ်လောက်လိုသေးလဲဗျ။နေနေစိမ့်ဧည့်သည်တွေရဲ့စကားကြောင့်ဂျာဆိုင်ကလမ်းလျှောက်နေတာကိုရက်လိုက်ပြီးဟဲ့ကဘာရွာကိုဘာသားလုံးမှလဲနင်တို့ကိုကြည့်ရတာဒီရက်ကမဟုတ်သလိုပဲကျုပ်တို့ကအောက်ပြည်ကနေတက်လာတာပါဟဲ့ကဘာရွာမှာရှိတဲ့မိတ်ဆွေတယောက်စီလာလေကြတာဂျာဆိုင်တို့ကဧည့်သည်တွေရဲ့စကားကြောင့်တယောက်မျက်နှာတယောက်ကြည့်လိုက်ကြပြီးဟဲ့ကဘာရွာမှာရှိတဲ့သူရဲ့နာမည်ကဘလို့ခေါ်လဲသူ့နာမည်ကဂွန်ရန်လို့ခေါ်တယ်ကိုရန်ဆိုတဲ့နာမည်ကြောင့်ဂျာဆိုင်တို့အာအာတင်သွားပြီ။နင်တို့ကရွာလူကြီးရဲ့အစ်တွေပဲ။မိတ်ဆွေတို့အဲ့ဒီလူရှိတဲ့အိမ်ကိုလမ်းပြပေးလို့ရလား။ငါတို့လည်းဟဲ့ကဘာမှပဲနေရလေ။လိုက်လာခဲ့ကြ။ဂျာဆိုင်တို့လည်းဧည့်သည်၃ယောက်ကိုခေါ်ပြီးပြန်လာတဲ့လမ်းမှာအချင်းချင်းမိတ်ဆက်ဖြစ်ခဲ့ကြတယ်။နင်နာမည်ကအောင်မြတ်တာနော်။ဟိုတယောက်ကမောက်ကောင်း။ तू ကခွန်လ။ဟုတ်တယ်မလား။ဟုတ်ပါတယ်။နင်ကငါတို့စကားကိုကောင်းကောင်းမွန်မွန်နားလေသားပဲငါတို့လေယောက်ကအတန်းကြောင်လင်းလင်းထီနေဘူးတယ်လေဒါကြောင့်ဗမာစကားပြောတတ်တာညနေမယားဂျာဆိုင်တော့ဟုတ်တယ်ငါနာမည်ကဂျာဆိုင်ကျန်တဲ့သူတွေကနော်မော့ဆိုင်အောင်မော်ဂန်လို့ခေါ်တယ်လာကွယ်နေထီနင်တို့ရွာမှာရှိကြမှာမဟုတ်လားရှိမယ်ထင်တယ်ဘာဖြစ်လို့လဲလာကွယ်နေကြရင်ငါတို့အိမ်မှာရက်ကောင်ပူဇော်ဖို့ရှိတယ်နင်တို့လာခဲ့လေရစ်ပူဇော်တာဘာအတက်လောက်တာလဲဗျငါအမေနေမကောင်းလို့သူ့အတွက်ရည်ရွယ်ပြီးလှုပ်ပေးရတာအောင်မြတ်တော်တို့လည်းဂျာဆိုင်ပြောတဲ့စကားကိုအလိုက်သိပြန်ပြောခဲ့တော့ရွာမရောက်ခင်မှာပဲခင်မင်းရင်းနှီးတဲ့သူတွေအစ်စင်ရောက်သွားခဲ့ကြတယ်ရွာထဲကိုရောက်တော့အတန်အသင့်ကြီးတဲ့နှကွန်းတစ်ခုကိုမြင်လိုက်ရပြီအထဲမှာတော့ရွာဒလေးအရာတင်မြောက်ပတ်သက်ထားတဲ့အစာအသောက်တို့ချို့ရှိနေခဲ့တယ်ဟေးအောင်မြတ်တာဒါငါတို့နှကွန်းလေသူကရွာကိုဆောက်ရှောက်ပေးတယ်။ငါအမေနေကောင်းမှနင်တို့ကိုနေရာအဆုံလိုက်ပို့ပေးမယ်။ကျေးဇူးတင်ပါတယ်ဂျာဆိုင်။နေအမေလည်းအမြန်ဆုံးတက်တာပါစေလို့ငါဆုတောင်းပေးနေပါတယ်။ဒီလိုနဲ့အောင်မြတ်သားတို့ရွာလူကြီးရဲ့အင်ရှိကိုရောက်တော့အထက်ကနေစေးတံတက်လက်ခဲထားတဲ့အသက်50ရွယ်လူတယောက်ထမ်းနေတာကိုမြင်လိုက်ရတယ်။ရွာလူကြီးဒီမှာနေအဲ့တယ်တွေရောက်နေတယ်။ဂျာဆိုင်ရဲ့အတန်ကြောင့်ရွာလူကြီးလည်းထိုင်ရာကနေထပြီးကြည့်လိုက်တယ်။နေရအောက်ပြီမှာငါအသက်ကိုကယ်ပေးတဲ့သူမဟုတ်လားအဲ့ရောကငါတဲလို့မျိုးပါဖြစ်နေတာလေမတွေ့တာအတော်ကြာပြီနော်ခေါရာအေးနှစ်ပေါင်း30ရွာလူကြီးစကားမဆုံးခင်ပါပဲအောင်မြတ်သားသူ့ရဲ့မျက်လုံးကိုစိုက်ကြည့်လိုက်တော့မတွေ့တဲ့3နှစ်အတွင်းနေဖယ်ရရောက်နေရလေခြေဦးတက်ရလိုက်သွားနေတာပေါ့အခုတော့နေရပဲရောက်လို့ဝင်လာတာအိမ်ပေါ်နားကြအောင်နင်တို့စားဖို့တောက်ဖို့ငါစီစဉ်ခိုင်းလိုက်မယ်ဒါဆိုငါပြန်လာအောင်ပဲနော်အိမ်မှာအမေတယောက်တည်းရှိနေလို့အောင်မြတ်သားလည်းဂျာဆိုင်ကိုနှုတ်ဆက်ပြီးရွာလူကြီးရဲ့အိမ်ဘက်ကိုတက်လာခဲ့လိုက်တယ်နင်ကဒီအသက်အရွယ်ရောက်တဲ့အထိအခုလိုရှောက်သွားနေတော့မဲလားရွာလူကြီးရဲ့စကားကြောင့်အောင်မြတ်သားပြုံးယီလိုက်ပြီးငါအခုထိကျန်းမာနေတော့မဲလေဒါကြောင့်ပေါ်လာနိုင်တော့ပေါ့ငါဆိုဒူးတယ်မကောင်းတော့ဘူးမျက်စိလဲမှုံလာပြီ။နင်ကတော့တန်တော့မြန်တော့မယ်။အောင်မြတ်သားက
ชาลูจีเอ็มยังเอาเลือดสาทาเลยด้วยอาเต้ช่างเสียอยู่ให้ปงเซงเอาเมียเด็กอีกเดียวหนึ่งจีบเชื่อไปเลยนี่แหละจำมาอีกคำหนึ่งเหรอดูหน้าเราเรียบร้อยเจน่าก้าวมาเลยนี่ดูพี่จำมาอ๋อเอาเมียตาชาลูจีเอ็มลงเงินเงินเสียมาไปดูเส้นนี้เอาอ๋อน้ามาชีเดทุนเอากุญปีไล่ดอกชัดเจนสุดเลยน้าเจเน่เวทนาตัดตาบ้าแค่เลยนี่บาลูไล่ด่าเลยงาบาลูรู้เลย เนี่ยงาตัวทุ่งเสนาเว้ยอเมียตาเราชาลูจีเปียวเรสการ์เรียวขับยองยองในน้าท้องนี่แค่เลยชาวมาเนโน่เปียวตะลังนี่งาเนโน่สาวอัตราลูกข้าเราไหมเดี๋ยวเนี่ยชาลูจีเอ็มวันเนี่ยเสนาเราอเมียตาเย็นเอามาเก้าเนี่ยคนเราเราอยู่ละวิเสียที่เราเวรอยู่เอาละล่ะที่เราเนี่ยเที่ยวไปละ พ่อเจ้าเล่ามาเก่าจะนอนรู้สึกเถอะแต่ชาเกี่ยวกับจีจีมามาตะคุยเสียงนี่เลยลูกข้าจะมีลมหายใจหรือเปล่าเฮ้ยเด็กงาดีอยู่เอาล่ะจะเอาอีกหนึ่งคุยเสียงดาวเรียวไม่จ้าเกี่ยวไม่โน้ตีละมาบ้าคุณรออันไหนอยู่ไรเจ้าเอาเมียตามาเก่าเนี่ยคนเราอยู่ปกครองกับการมีเปลี่ยนอะไรกันเอ็งเอากูเส้นเราเชื่อว่าเนี่ยเล็บเป็ดจีจูนี่แกเลยตัวเรียวบางส่วนที่มองก้าวเข้าในใจเลยยิบบุษบกไปตะคุยอะไรมาหรอ โยยาวิสวิสันทารีนั่นเสียดัวน้ำเลยเดพัดาสกัดทุกคนเนี่ยมันหมดยุพันนี่แค่เลยจะใช้งานหรอน้ำมันจะพี่นี่ได้ไม่เก็บเชื่อตัวด้วยวีนั่นเสียเอเชียมาจังจังเลยท่านนี่ตลอดชิบูโซรากอลาจิจาร์ได้ยอดาตัวชัวร์เลยไม่ยูยูมูดาเอามาเจเจตัวสิการนี่แค่เลยจะใช้เนี่ยไม่อ่ะเนี่ยนั่งกูปูโซปัตตาโมเรมลบุลงอาตียาเลยงาเปิดการน้องน้ำมันพี่เสียบุลบอยู่ทั้งโลก เสียบไว้ปีอันเนี่ยเนี่ยไม่ยอมกันตัดตาไปหรอกแต่ไม่เป็นหรอกนั่นเสียเอสก้าเจ้าแล้วเอาใจเรื่องไปยังไงเอาเนี่ยตายยังนกชะกันเลยแค่ที่เปียงตะคุยทั้งหลายเลยเสียนั่นเสียยังอายุสักตะคุกคุณรอรวยในวิถีเนาะรวยนี่เลยสุราตีไปไหมตัวยังตัวจำบ่เอาขึ้นตาเราสั่งวันเลยไหมจะนอนรู้สั่งนี่เลยใช่ไหมอาจจะไม่ใช่เรื่องนั้นมากกว่าอันเลือดแต่อัตตาสงหน่อมาคนละ ใส่มะกาวเนี่ยเลยแต่เนี่ยยิ่งยุบไปยิ่งเว็บก็จีไรดอกนั่นเสียฮะชนท่านลาเนี่ยมือด้านช่างก็ไกลสั่งลูกนั่นน่ะมะกาวเนี่ยน้าก็ลาลามีอะไรอย่างเลยเสียกาวเนี่ยเลยจะเอาไม่เอาเต่าตัวบีน้ามาแจ้งพี่นี่เลยเสียสีกันก็กุดตาบีบ่าเวทนาตัดตาเอาเกตินบีบ่านั่นเสียฮะหวังเอาแต่เนี่ยพี่บีนั่นน่ะจะกาวเนี่ยเลยจะเอามือด้านเนี่ยทุ่งชาไรดอกดาวว่าตีเรื่องก็ไม่เหมือนแม่พี่ชอบทับอะไรเลย ดูเรื่องเจ้าทุ่งไรดอเลยชมยานี่เลยดาวว่าตีเรื่องก็ไม่เป้าเขาฮึนั่นเสียก็อ้าวสาวเยี่ยวไรไปสูบยองตัวนี่เลยลุ่มเทียวสูเย่เลยมีลูกนี่เลยใส่จีไรเด้ชิบเวลนั่งเช็ดดูสิเนี่ยนั่นเสียเป็นสกังเลยจะจุดจบอยู่ปลายแต่เทียวไรจีเนี่ยเอาเมียตาเนี่ยเจี๊ยจีส่งมาเกลี่ยแต่เป็นแม่นั่นเสียเช็ดจีเจี๊ยเลยก็ ตัวนี้ดูปลาไหลลูเรียวคอบิโรตคุกคุกเปียวนี่ละก็มีอะไรอย่างเลยจ้าใจเอริลูเรียไปดูเลยชาลูจีเอติลูเรียไปเลยพับเชลโลเลยเสียเอริลูเรียเชื่อป่วยเนี่ยทับตาวัวเปียวขนาดเด็กตัวลูกชิเน่เนี่ยมีอมกุดตาเป็นไหนมูเร่เนี่ยนัวพาสกับพี่ว่าเลยตัวลูกชิเน่ลูกเชื่อป่วยล้มยาอุสุราดองอาเลมขนาดด่าเนี่ยนัวเสียมกุนาลู แต่ช้าดูอ่ะพี่ป้องช้าหนีแล้วลงอาเทนเลยที่มาจ้าใส่งารู้เสียดีในตัวเขามาเนื้อแม่จีนเนื้อเสียเดียวพี่ยัดดีนี่เจ้าเนื้อเละตีไปอ่ะคุณลุงมีตู้สกัดอะไรงารู้ตีมาขนาดมูจ้าใส่เนี่ยเนื้อเสียเดี๋ยวไปดูกระเทาะกระสาบเทนี่เราเนี่ยเนาะชาลูจีอ่ะน่าอยากรับไปงาไม่สวยหรอกคุณลุงใช้ยาอะไรงาเล่มขนาดเนื้อเสียมากูไหนแต่ช้าเนื้อเสียขอบใจเลยไม่รู้เปล่าเลยชาลูจีอ่ะแต่งาเอาใจเลยด้วย ชิคกี้พายยืนยันเนี่ยเสียฮะเรื่องโกก้าอยู่บีชิบเว็บเปลี่ยนไปก็ทับตัวแกเลยเนี่ยเสียอเมียตายเปลี่ยวยาวโตขัดแทนเนี่ยเนี่ยลงเนี่ยใส่จีบีนี่นู้จ้ะที่ที่ว่าลงเพื่อสียาหรอไหมกูเนี่ยไม่ใส่หน้าเว้ยโชคดียาละก้าพาเลสัวมาจ้าเกลือด้วยเตี้ยวพี่เมียลูกพี่ชิลเลนเจจีรุ่นเนี่ยอยู่อับยังงอทับตัวแกเลยเดอเมียตาโรเลยเนี่ยเสียทับตัวร้านเนี่ยเนี่ยน้องน้องก้าวน้าวก็ไปปุ่นตาไลโต เลวิมาสเวทาร์เรคลาวทิยานีติงเอซัวไลทาร์เรเจียนนัชช์ทัลลาเคเร
你呢？安哪来的？伢娃嘞，家在，我罗哪里娃嘞？他呢？你也没拍片打嘞？我嘞没对不？伢爸要人过啊，没几个路不拉呗，瞧你们哪来收了啦呗？可嘞，瞧收你路是干啥么表难哦？你没要个，我这边没。可哪来独立的嘛嘞？你们刚来都先，我是拉不表呗？你侬啊，谁谁要你啦？谁爹娘奶奶爸爸领了他来做的哇？阿弥陀佛嘞！家啥也没有，谁谁知道？做的哇，就是他那么好呗。大门那大些药啊，便宜那个，得里他没给家嘞。家啥？你姨妈家也是啦？也是嘞，你有没有啦？我阿东罗罗是嘞，本来有那边吧啦。家啥嘞？都过来破他嘞，家也不领我有那边了。阿弥陀佛。阿胖胖的伢人又特别，买那的包裹那是可能哦，又便宜个来的。买那又便宜点呢，家里两个人家的车特别带来的，抢手里的路那下七千人家打开的。你家里的把车来打嘞？我没抢手了，七千我就打完了。我若别人呢过来打嘞，你按我你了。你若别人来出山来打，他说我没有就杀他的家人，阿公掉包尾包。你也没有把头嘛丢在他那跑步，你爸妈说阿老老开来田里找，阿可老幺个骗你阿为家生。那是阿表咯，我也没有那个丢在他那手，嘛好不家生。那是阿瑞啊，你那也阿丢了一个回王阿老你啊？咦，好的，对啊，你那也用积木阿来东山老你去啦？你大爷搞你有得没水呢？你也没阿那边搞那么么好不？我说你有用几多呗？他差多的用几啊？你那也算我别大呗吧？他妈，我有阿路的不用家里没？阿弥陀佛嘞，家三也是家教，原来嘛是的，路么马路都你阿快面继续避开了。等你呢，等伢弟弟前面共花开没？白毛木也下来撇，看个把伢都伢大路也用几亩也是给家的。那也对嘛嘞，哎嘛的苦苦表达啥？哪个嘞你么搞哪说？阿弥陀佛，是有拉美尼亚教，原来几个人，等那些炮兵从头亚的提起来开的。第六呢，阿弥陀佛，黑个把亚国亚比的白老家的看嘛了。谁谁啊？谁谁啊？黑住了，把起来了嘞。我阿弥陀佛，你过年要把起来没得哦，垃圾不哦。阿弥陀佛嘞，突然说的亚大爷是家教，新来一个高瑞家来多开家嘞，也是要到。阿爸娃妈按这边上轿台里嘞，阿等的三月龙眼两个面对了牙嘞。面龙表皮按这里嘞都尿高，阿面大肉温拉拉过来你哦，吃清说着喽，交杯了你他个表妈开嘞。你表啦都落尿啦，好歹谢谢啊。明天哎呀努个呀，阿苦罗台里阿喂，都落八七大嘞。这样啦喽，阿爸明年来帮没，明天呀都落白大家的嘞。到了哦，没来太多了，老面嘞。大妹妹，别趁这样来嘞，说了，我来没丢。阿弥达嘞，突然也是看到，上将谈里嘞，都鸟哥杀进来的。那样为什么会他来留鸟哈？都罗也看那姑娘不跟你那个面来呀嘞？爸咪啦，对家呗。马高，也都快有了呗。阿弥达嘞，马高有了嘞，就一时嘛，这月特别人牛呢，问你嘞钱。哎，爸爸妈，他你嘞都尿死人呢！我偏得了女的，你太不拉开嘞！是啊，好嘛姐哦，看来也是个家伙，来几来多。前位呢嘛，心里的那过那样呢，没老你的了，儿女脱了那个，你对了呀嘞？哎，你给啥那么老家没？阿姑爹妈呢？你让我偏来。我讲嘞，一面快过去呗。他你嘞路尿也尿脚，人呢到来得看嘛。哎，那样为什么会他嘞路尿哈？看那过来看的，他丢多少个棉兰芽嘞？哎哟妈，上将他那的路鸟嘞，鸟就让我陪你来来家多开的。得了，你要过也蛮带了。我讲嘞，得了你的路鸟也不在挑，现在对差别来到七千五得了变来拉开的。杜乱，得了我们俩把撇开的，说了没这边。杜乱嘞，阿面大爷是家教，你过鸟哪有搁多边？但那把大爷没来。我也变表了过年头来搂你开的，看那你了，然后变样了呗。到了明年啊，没来多少，
ဖျောင်းလိုက်နှစ်တိုင်ထွန်းထားတဲ့နှက်စင်တစ်ခုကိုတွေးလိုက်တယ်လို့ပြောတယ်။အရင်ကအဲ့ဒီနေရာမှာနှက်စင်မရှိဘူးလို့လည်းပြောတယ်။နောက်တော့ဘာဖြစ်ခဲ့သေးလဲ။သူတို့နှစ်ယောက်နှက်စင်ကိုကြော့နေတဲ့အချိန်လောင်ကွင်းခတ်တူတူဝစ်ထားတဲ့လူနှစ်ယောက်ရဲ့ခြေထောက်ကိုမြင်လိုက်ရတယ်တဲ့။အဲ့နောက်ပိုင်းဘာမှမသိတော့ပဲအိပ်ပျော်သွားသလိုဖြစ်သွားတာ။အခုမှနိုးလာတာတဲ့။အောင်မြတ်သားလည်းဒူလရဲ့စကားကြောင့်ဘေးမှာပါလာတဲ့ရွာလူကြီးဘက်ကိုလှည့်ပြီးဒီရပါရွာသားတွေကိုတုံးလိုက်ကြဖို့ပြောပေးပါအေးအေးငါပြောခိုင်းထားလိုက်မယ်နင်တို့အခုပြန်တော့ပါလားငါတို့သွားစရာတခုရှိသေးတယ်နင်ပြန်ချင်းပြန်တော့လीဒါဆိုငါပြန်လိုက်အောင်မယ်ရွာလူကြီးထွက်သွားတော့အောင်မြတ်သားနှက်စင်ကိုစိုက်ကြည့်ပြီးရွာထိပ်ကငကုန်းစီကိုထွက်လာခဲ့လိုက်တယ်တော်ပန်းအချို့နဲ့အရက်ပလင်းတချို့ဆက်တာထားတဲ့ငကုန်းရဲ့အရှို့ရောက်တော့အောင်မြတ်သားလူသွားလူလာကိုအကက်ခတ်ပြီးရွာသောနှက်ကိုစိတ်ထဲကနေပြစ်လိုက်တော့ကချီရိုးရဝစ်စုံဝစ်စင်ထားတဲ့အဖိုးတယောက်ခါကုန်းကုန်းနဲ့ထွက်လာခဲ့တယ်။ဦးကောင်ကမြေကြီးနဲ့ထိလို့မတဲဖြစ်နေတဲ့အဖိုးအဟာအောင်မြတ်သားရဲ့အရှိတ်ကိုရောက်ရောခါကုန်းမလိုက်တော့ဆယ်ပေလောက်ရှိတဲ့အထည်ကိုမြစ်တက်သွားခဲ့တယ်။တင်ရဒီရွာသောနှက်လား။ဟုတ်တယ်။ငါဒီရွာကိုဆောက်ရှောက်လာတာနှစ်ပေါင်း150ကျော်ပြီ။ကျုပ်တို့ကိုခေါ်တဲ့အကြောင်းကဘာများလဲ။နေတော့နတ်ဆရာကိုစိတ်ဆိုးအောင်လှုပ်လိုက်တယ်မဟုတ်လားအဲ့ဒါ तू ကအတော့ဒေါသထွက်နေတယ်ရွာသားတွေကိုလည်းဒုက္ခရောက်အောင်လုပ်မယ်လို့ပြောတယ်ဒါဆိုခုနဖြစ်တဲ့ကိစ္စကနတ်ဆရာကြောင့်ပေါ့အေး तू ကနေတော့ရွာနဲ့မောင်းတောက်ချင်နေလားနေတော့ရွာမှာရှိနေတာကိုမကြိုက်ဘူးနေတော့ဒီရွာကနေထွက်သွားကြတော့တင်ကကိုယ့်ရွာကိုကာဝယ်ရမယ့်အစားနတ်ဆရာရဲ့အလိုလိုက်နေပါလားရွာရဲအလူတွေကိုလည်းတင်းနဲ့နှက်ဆရာပေါင်းပြီး6လဖမ်းသားနေကြတာမဟုတ်လားဟမ်အောင်မြတ်သားရဲ့စကားကြောင့်ရွာသားနဲ့အဖိုးအဟာမျက်နှာတင်းပါပြီးမျက်ထောင်နေနဲ့စိုက်ကြည့်လိုက်တယ်ငါရွာကိုနင်းတို့ကြောင့်ပြက်စီးမှမလို့ချင်ဘူးနင်းတို့ထပ်မပွားဘူးဆိုရင်ငါအကြောင်းသိမယ်လို့ပြောပြီးလက်ထောက်ဖို့အလုပ်ချောင်းဆိုတဲ့အတန်တဲ့တူရွာသားနဲ့တပတ်လည်းကလွှဲထွက်သွားခဲ့တယ်အောင်မြတ်သားကတော့ခက်ပြုံးပြုံးမျက်နှာထားနဲ့ဘေးကိုကြည့်လိုက်တော့ကိုရောင်ကိုဝါတောက်ပစွာရစ်နေတဲ့ပုတ်ကိုတဘောက်ကိုတွေ့လိုက်ရပါတယ်။ရွာသောနဲ့လည်းသူ့ကိုရိုက်ချလိုက်တဲ့ပုတ်ကိုကိုမြင်တော့ကြောက်လန့်စွာနဲ့မြေကြီးပေါ်ဝှက်ချလိုက်ပြီ။နင်းနမင်းဘာအကြောင်းများရှိလို့ကိုယ်နိုင်ကြောက်လာတာပါလဲ။မမိုက်သားနင်းအပြည့်နေမသိဘူးလား။ရွာသောနဲ့ဆီကဘာအတန်းမှထွက်မလာပဲလက်အစုံကမြေကြီးပေါ်မှာတုံ့ရင်နေခဲ့တယ်။နင်ကရွာသူရွာသားတွေကိုဆော့ရှော့ရမယ်အစားစွန့်တဲ့ကြထုံလိုမျိုးလုပ်နေပါလား။စွန်းတဲ့ကြထုံဆိုတာကချင်နဲ့တွေထဲမှာကောင်းကျိုးထက်ဆိုးကျိုးကိုပို့ပေးနိုင်တဲ့နတ်တွေကိုဆူလို့တာပါမမန်းသိပါပြီခွလို့ပေးပါမြင်နဲ့မယ်နင်ရောအခုချင်းအားစပြီးငါကိုယ်တိုင်စောင့်ကြည့်မယ်နင်လည်းနှကုံးအပြင်ကိုတက်လက်မတာမထမ်းမိစေနဲ့နင်နဲ့မင်းရဲ့ကျင်းဝါတန်အဆုံးမှာတော့ရွာဆောင်နှက်ကပျောက်ကွယ်သွားခဲ့တယ်တင်ကဒီမျိုးစောင့်ရှောက်တဲ့ဘုံမစိုးနမကြီးဖြစ်မယ်ထင်တယ်ဟုတ်ပါတယ်ဆရာဆရာရဲ့မနှောနဲ့ပြင့်ဖဲ့မှုကြောင့်ကျွန်တော်ရောက်လာရခြင်းဖြစ်ပါတယ်။မနေ့ကတောလိုက်သွားတဲ့လူနှစ်ယောက်အပမီရာကိုလည်းဘုံမစိုးနဲ့ကြည်သိမယ်ထင်တယ်။အပမီရာဂျေဝါနဲ့ဆရာလက်ချက်ကြောင့်ဖြစ်လာရတာပါ။ဂျေဝါနဲ့ဆရာဟုတ်လား။ဟုတ်ပါတယ်။ဂျေဝါတို့ကနတ်ဆရာ6မျိုးထဲမှာအမြင့်ဆုံးသူတွေပဲဖြစ်ပါတယ်။သူတို့ရဲ့ညွှန်ကြားချက်နဲ့နတ်တွေကိုရွေးချယ်ပသကြတာမို့သူတို့ရဲ့ဩဇာအတန်အသင့်ကြီးမားကြပါတယ်။ဒါကြောင့်ရွာသားတွေကသူ့ပြောတာကိုတသိမသိလိုက်လုံကြတာကိုဟုတ်ပါတယ်ဂျေဝါတွေထဲမှာကောင်းတဲ့သူရှိတယ်လို့ဆိုတဲ့သူတွေလည်းရှိကြပါတယ်အခုဆရာပြောတဲ့နတ်ဆရာဘုံခါဆိုတဲ့သူကစုံအတက်ကိုလည်းပေါပောက်မြောက်မြောက်ဖြစ်အောင်တက်မြောက်တယ်လို့ရွာဆောင်နဲ့ခြံဆောင်နဲ့တွေကိုလည်းလို့တလို့စစ်ခန်းနိုင်တဲ့အထိစွန်းနေသူအမျက်ထက်တဲ့ရွာတွေဆိုရင်တရားလုံးပြတ်တဲ့အထိဒုက္ခပီးတတ်တာဘုံမစိုးနဲ့ကြည်ပြောပြချက်တွေရကျုပ်တို့အတွက်တကယ့်ကိုအကျိုးရှိပါတယ်။ဒီရက်ဒီသေးတာမှာဘုန်းခါလို့လူစားမျိုးမရှိအောင်ကျုပ်တို့စူးစမ်းပေးခဲ့ပါမယ်။တင်လဲကိုယ့်ရဲ့ဗိမ္မာကိုပြန်ချွတ်ချင်ပြန်ချွလို့ရပါပြီ။အောင်မြတ်သားရဲ့စကားကြောင့်ဘုံမစိုးနဲ့ကြီးရဲ့ခန္ဓာကိုယ်ဟာအခိုးအငွေ့တွေဖြင့်ပြောင်းလဲကပျောက်ကွယ်သွားခဲ့တယ်။ဆရာခုနကပုပ်ကွာဘာပြောသွားလဲ။ငါတို့တွေ့ခဲ့တဲ့နတ်ဆရာစုံတက်လဲတက်တဲ့အပြင်သူ့ကိုမထီလေးစားလောက်တဲ့ရွာတွေကိုလည်းပြအောင်လုပ်တဲ့အခြေရှိတယ်လို့ပြောသွားတာဒါဆိုရင်အပမေကလုပ်တဲ့ကိစ္စကသူ့ရဲ့လက်ချက်များလားဟုတ်တယ်ငါတို့အနေနဲ့ဒ
ဒီနေရာမှာတော့ထိုင်ဆောင်နေမယ်သူရှိရဲ့နေရာအထိလောက်သွားမှဖြစ်တော့မယ်ဒါပေမဲ့ तू ကဘယ်မှာနေရဲဆိုတာကျွန်တော်တို့မှမသိတာငါတို့မသိပေမဲ့ဂျာဆိုင်ကတော့သိမှာပဲလေတော့မြေပြေသွားကြတာပေါ့အောင်မြတ်သားတို့လည်းချက်ချင်းပဲဂျာဆိုင်နေတဲ့အိမ်ကိုထွက်လာခဲ့လိုက်ကြတယ်အိမ်ကိုရောက်တော့အကျိုးအကြောင်းပြောပြလိုက်တဲ့အခါမှာ तू နေတဲ့နေရာငါသိတယ်နင်တို့၃ယောက်တည်းသွားရင်တောလိုက်နေလိမ့်မယ်နေမေကျမရင်းနဲ့အစင်မပြေတော့ဘူးထင်တယ်။ငါအမေကနင်တို့ကုတ်ပြီးလို့တတ်တာနေပါပြီ။စိတ်မပူပါနဲ့။ဒါဆိုရင်မနဲ့အာယုံတက်တာနဲ့ငါတို့နင်းစီလာခဲ့မယ်။အေးအေးလာခဲ့။ဒါနဲ့လေငါလည်းနင်တို့လိုပညာတွေတက်ချင်တယ်။ငါတို့ပညာအသေးချင်အရတောက်လို့မရအောင်ကြာဆိုင်။နွားသားကြွယ်သားလည်းစားလို့မရအောင်။မိမရှိလျက်သားနဲ့တခြားတယောက်ကိုယူလို့မရအောင်။ဒါတွေနဲ့လုံနိုင်ပါမလား။အောင်မြတ်သားရဲ့စကားကြောင့်ဂျာဆိုင်ကခေါင်းကုပ်လိုက်ပြီးငါစဉ်းစားအောင်မယ်လို့ခက်ပြက်ပြက်ပြန်ပြေးခဲ့တယ်။ညာအရင်ကြီးမနဲ့သေးပေမဲ့တရွာလုံးကတိတ်ဆိတ်ပြီးငြိမ်သက်နေခဲ့တယ်။မကြာခင်မှာပဲအောင်မြတ်သားရဲ့နားထဲမှာလေတိုးတန်လို့အတန်တခုကြားလိုက်ရတာကြောင့်မကောင်းတဲ့ခွန်းလောက်နှိုးပြီးအိမ်ရှိကိုထွက်ကြည့်လိုက်တော့တပိတ်လုံးလောက်ရှိတဲ့မြူးလောက်တစ်လုံးဟာဟဲ့ကဘာရွာအပေါ်မှာရွေလျားနေတာကိုမြင်လိုက်ရတယ်။ဆရာစောင်းတောက်စားနေရနေရရမဟုတ်ဘူးကြမီးရောင်ကလည်းရဲခဲနေရပဲတာမန်ပညာတဲ့တော့မဟုတ်တော့ဘူးထင်တယ်မကောင်းတဲ့ခွန်လာတို့ကသူတို့ရဲ့ထင်မြင်ချက်ကိုပြောပြနေတဲ့အချိန်အမျိုးမျိုးမသိတဲ့ဆက်တကူကအမြတ်သားရဲ့မျက်နှာကိုလာစင်နာကိုသတိထားမိခဲ့တယ်သူ့ပညာဆက်တွေရွာပေါ်ကိုဖြတ်နေပြီဒါအခွင့်ကောင်းမဲ့မကောင်းတရွာလုံးတို့ကတခုခုလုံးလိုက်ငါတို့ကိုပြင်းမြအောင်ချုပ်ထားမယ်မကောင်းလဲတရားလုံးတို့အောင်ဘာလို့ကမမသိဖြစ်နေတဲ့ချိန်ရွာလူကြီးရဲ့အိမ်ရှိမှာချိတ်ထားတဲ့တန်ချောင်းကိုတရိရပါခဲ့တယ်။တန်ချောင်းခောက်တန်ကျဲလောင်စွာထွက်ပေါ်လာတဲ့အတွက်အဲ့ဒီတဲ့သူတွေအားလုံးလက်နိုးလာပြီးအိမ်ပြင်ကိုထွက်လာခဲ့ကြတယ်။အောင်မြတ်သားကတော့စုံတောက်စားနေတဲ့မီးလုံးကိုရွေလျားလို့မရအောင်လက်ညှိုးနဲ့ထိုးကဖမ်းချုပ်ထားလိုက်တယ်။ဟာမီးလုံးကြီးကောင်းကင်မှာပြက်နေပါလား။တခါမှမမြင်ဘူး။အဲ့ရဘာကြီးလဲ။ရွာသားတွေရဲ့အတန်တွေကြောင့်အောင်မြတ်သားမီးလုံးကိုလက်နဲ့အောက်ကိုဆွဲချပြလိုက်တော့ဝုန်းဆိုတဲ့အတန်နဲ့အတူမြေပြင်ပေါ်ကိုထိုးချလာခဲ့တယ်။ဟာမီးလုံးကြီးကမြေကြီးပေါ်ရောက်တာနဲ့နတ်ဆရာကြီးဖြတ်သွားတာကြောင့်ရွက်ကြည့်နေတဲ့သူတွေအကောလုံးအံ့ဩသွားခဲ့ကြတယ်။နတ်ဆရာဘလို့လို့ပြီးမိုးပေါ်ကကျလာတာလဲ။သူကတကူရှိနေရလား။ဒါကြောင့်လဲနာမည်ကြီးနေတာကိုရွာသားတွေရဲ့တယောက်တစ်ပေါက်စကားတွေကြောင့်အောင်မြတ်သားနတ်ဆရာကိုလှုပ်ပေးလိုက်ပြီ။နေပညာအမှန်ဘာလဲဆိုတာမပြောဘူးဆိုရင်ငါလူတိုင်းသိအောင်လုပ်ပြရလိမ့်မယ်ငါပညာအကောင်လုံးသိနေပြီလေသူတို့ကနေပြောတာကိုယုံမဲ့ထင်လားနတ်ဆရာရဲ့စကားကြောင့်အောင်မြတ်သားကရွေးအိတ်ထရနဲ့နတ်မြစ်စစ်အင်းကိုထုတ်ပြီးတန်ဝင်တပိတ်ကွဲပေါ်မှာမီးရှို့လိုက်တယ်ပြီးတာနဲ့ရလာတဲ့ပြာကိုလက်ပေါ်တင်ပြီးမိုးပေါ်ကိုမှုတ်ထုတ်လိုက်တော့ပြာမုံတွေဟာနေရာအနှံ့ကိုပြက်နှက်သွားခဲ့တယ်ရွာသားတွေကလည်းတလက်လက်လွင့်ပြက်နေတဲ့ပြာမုံတွေကိုငေးကြည့်နေတဲ့အချိန်မျက်လုံးတွေကျိမ့်ဆက်လာပြီးမျက်ရည်ပူတွေစီးကျလာခဲ့တယ်။ဂျာဆိုင်နင်းမျက်လုံးကိုပုတ်ပြီးကြည့်လိုက်။ဘာမြင်ရလဲ။မျက်စရာမျက်နှာကြောက်စရာအသွေးဖြစ်နေပါလား။သူ့ကိုယ်တွေကနေလဲမျိုးကုန်းငွေတွေထွက်နေတယ်။ဟာဘေးမှာလည်းရုပ်ဆိုးဆိုးအောက်နေမှအများကြီး။ဟုတ်တယ်။အဲ့ဒါသူ့ရဲ့ပုံစံအမှန်ပဲ။ရွာသားတွေကိုလည်းမကြောက်ကြဘဲသတိပေးလိုက်။ဂျာဆိုင်လည်းရွာသားတွေနားလည်အောင်အော်ပြောလိုက်တဲ့အချိန်နတ်ဆရာသူ့ရှေ့မှာမီးဟုံဟုံတောက်နေတဲ့စီးတစ်ခုကိုဖန်ဆင်းလိုက်တယ်။အမြတ်သားလည်းနတ်ဆရာရဲ့အနီးကိုကတ်လာပြီးတော့လက်ညှိုးနဲ့စီးတက်လိုက်ပြီးအပြာရောင်မီးတောက်တွေဟုံကနေထပ်တောက်လာခဲ့တယ်။ဒီမြင်ကွင်းတွေကတာမန်လူတွေအဖို့ဘာမှမြင်ရမှာမဟုတ်ပေမဲ့အမြင်ဖွင့်ခံနိုင်ရတဲ့ရွာသားတွေအဖို့အထူးဆန်းသဖွယ်ဖြစ်နေခဲ့ကြပါတယ်။နတ်ဆရာရွာသားတွေရဲ့အရှိမပညာပြန်ရမှာဆိုတော့သူတက်မြောက်ထားတဲ့ပညာတွေအကုန်ထုတ်သုံးပါလျော။ပထမဆုံးအနေနဲ့မီးဆွဲလောင်နေတဲ့နာနာဘဝတကောင်ဆီလွတ်ပြီးတိုက်ခိုင်းခဲ့တာ။အောင်မြတ်သားကငွေဖလားနဲ့တပြေခတ်ကင်ထားတဲ့နှဲ့ရည်စင်ကိုပင့်ဖိတ်ပြီးရှင်ပြန်စီခဲ့တယ်။နှဲ့ရည်စင်ကသူ့စီဝင်လာတဲ့နာနာဘဝကိုတပြေခတ်နဲ့ပင့်ရလိုက်တော့အနောက်ကိုဆယ်ပေလောက်လွတ်ထွက်သွားခဲ့တယ်။နတ်ဆရာကသူ့ငွေထားတဲ့တပည့်ကိုအလွဲတကူအနာယူနိုင်လိုက်တာကြောင့်အနှဲငယ်ဖြုံသွားပြီးစေဘလူရောက်နှစ်ယောက်ကိုမီးတောက်တဲ့ပြစ်ထည့်ချလိုက်တယ်။ဒီတစ်ခါမှတော့မီးတောက်တရနဲ့တကောလုံးကြွက်သားတွေဖုတ်ထနေတဲ့ပုံစိုးပန်းစိုးဘလူးနှကောင်ထွက်လာခဲ့တယ်။နေရည်စိလဲငွေဖလားကိုလက်ထဲမှာလှက်ပက်ကစားရင်
ဘလူးနှကောင်ကြားထဲကိုပြေးဝင်သွားခဲ့တယ်။ညာဘက်မှာကင်ထားတဲ့တပြည့်ခန့်နဲ့ဆေးဘလူးနှကောင်ကိုရိုက်ချလိုက်တော့ဖြန့်ငင်းတဲ့မီးတွေပွေထွက်လာုံကလည်းလို့ဘလူးနှကောင်ကတုတ်တုတ်တောင်မလုပ်။ရွာသားတွေကလည်းတစ်ခါမှမမြင်ဘူးတဲ့ပညာပြိုင်မှုကိုညဝါထက်ထည်မြင်တွေ့လိုက်ရတဲ့အတွက်အသက်ရှူဖို့တောင်မေ့လောက်တဲ့အခြေဖြစ်နေခဲ့ကြပါတယ်။ဘလူးနှကောင်ကနေရစရဲ့ရိုက်ချက်တွေကိုထုံပေပေနဲ့ခံရင်ရုတ်တရက်ရှင်းနောက်ညက်တက်လိုက်တော့တလက်မှာကင်ထားတဲ့ငွေဖလားလွတ်ကျသွားခဲ့တယ်။ငွေဖလားမရှိတဲ့အတွက်ဒပြေခတ်ဟာလက်ထဲကင်ထားရင်ညှို့နှွမ်းလာပြီးပြောင်မုံတွေအဖြစ်ပြောင်းလဲသွားတဲ့အချိန်မှာတော့ဆေးဘလူးနှစ်ကောင်ရဲ့တက်ခတ်မှုကပုံမပြေချင်လာခဲ့တယ်။လက်နဲ့မရှိတော့တဲ့နေရစီဟာဆေးဘလူးနှစ်ကောင်ရဲ့တက်ခတ်မှုတွေကိုအသေးအတန်ခုခံရင်အောင်မြတ်သာချထားတဲ့စီနာအထိရောက်လာခဲ့တယ်။အဲ့ဒီချိန်အပြာရောင်မိတော့တဲ့ဟုံးနဲ့ထတ်တော့လာပြီးနေရစင်ပြောက်ကစူးချိန်လုံးကိုက်အေးဆောင်နှစ်ပါထပ်ပေါ်လာခဲ့တယ်။တောင်ရှိချိတ်ပစို့ကိုခေါင်းချိတ်ထားပြီးအနေရောင်သူ၏အိမ်ငင်ဝှထားတဲ့အေးဆောင်နှစ်ပါကဆေးဘလူးနှစ်ကောင်ကိုချိန်နဲ့ရလိုက်တော့မာကျောပါတယ်ဆိုတဲ့အသားတွေကဖွာလန့်ကျဲထွက်ကုန်ပြီးစီရင်ထားတဲ့ဆေးဘလူးရုပ်တရားတစစီလွတ်ထွက်ကုန်တယ်။လက်စရလေသူ့ရဲ့အကြံရံဆုံးဆေးရုံနှစ်ရုံပြက်စီးသွားတာကြောင့်ဒေါသထွက်ပြီးခန္ဓာကိုယ်မှာရှိနေတဲ့စက်တွေကိုစုပေါင်းကအောင်မြတ်သားစီကိုပြစ်လွတ်လိုက်တယ်။ဒါပေမဲ့တားထားတဲ့စီကိုမကြုံနိုင်မဲ့ဒဇစီဖြစ်သွားခဲ့ရကြောင်းအချိန်နဲ့မဟန်မသိပြီးစုံတောက်စားကဆက်ကျိုးဆက်တက်ပြေးပါလျော်။အောင်မြတ်သားအနေနဲ့ဒီတခါတော့လှုပ်မပြီးတော့ပဲဆင်ထားတဲ့ဆက်ကျိုးတွေကိုလဝါးဆောင်နဲ့ခုတ်ချလိုက်တော့ပင်၂၀လောက်အမြင့်ကနေဝုန်းစုပ်ပြီးပြုတ်ကျလာခဲ့တယ်။မြေကြီးပေါ်ရောက်တော့ဗစက်ထရကနေထွက်နေတဲ့သွေးတွေကိုထွေးထုတ်လိုက်ပြီးချင်းမထင်းနဲ့အကြည့်နဲ့မောကြည့်နေတာကိုပါမြင်လိုက်ရတယ်။အရှောင်းပေးပြီလား။ဖေးငါဘွားမှာအရှောင်းပေးတယ်ဆိုတာမရှိဘူး။နေလုံလူစီမှာလဲငါပညာကိုမစွန့်မနာဘူး။ဒါဆိုရင်နင်ကပညာကိုမစွန့်ဘော့။နတ်ဆရာအောင်မြတ်တာကိုခါခါတီးတီးချစ်ပြီ။နေစီမှာပညာစွန့်မဲ့စား။ငရေပဲသွားမယ်ဟဲ့လို့ကျင်းသွားပြီ။လက်ဘေးမှာဆွဲထားတဲ့ကြုတ်ကိုဖွင့်ငါတောက်ချလိုက်တယ်။ညာဆိုင်နဲ့အဖြစ်ပြက်တဲထံလုံးနဲ့အစိတ်ကြောင့်စက္ကန့်ပိုင်းအတွင်းမှာပဲဒီကိုလုံးတွန့်လင်ကငြိမ့်သက်သွားခဲ့တယ်။အောင်မြတ်တာကတော့စိုးတစ်ချက်တက်လိုက်ပြီးဒီလိုပညာတယ်တွေကငရင်မကြောက်ဘူးဆိုတာတကယ်ပါပဲလားလို့ရေးရရင်ရွာလူကြီးရဲ့အိမ်ထဲကိုပြန်ဝင်သွားခဲ့တယ်။နောက်တနေ့မနေ့ရောက်တော့ရွာရဲ့အိမ်တွေမှာရှိတဲ့နှက်စင်မျိုးကိုလိုက်ပြီးစစ်ကြည့်တဲ့အခါမှာအာလုံးဒီပါနှက်စရာမွေးထားတဲ့တရဲတွေခိုအောင်နေတာကိုမြင်လိုက်ရတယ်။တချို့အကောင်တွေဆိုရင်အစွဲတောင်ပေါက်နေတာကြောင့်ဆမ်းမတဲမန်းတွေအသုံးပြုပြီးမောက်ထုတ်ပြီးခဲ့ရတယ်။အောင်မြတ်တော်တို့လည်းဟဲကဘာရွာမှာတလနီးပွားနေထိုင်ပြီးတဲ့အချိန်မှာတော့ဂျာဆိုင်ပါဝင်အမျိုးသား9ယောက်ကိုခေါင်းဝင်အဖြစ်လက်ခံပေးခဲ့ပြီးတောင်တန်းဒေသတွေမှာဂိုင်းတော်မျိုးစစ်စတင်ချပေးခဲ့တယ်။ဟဲကဘာရွာကနေပြန်ထွက်လာပြီးတဲ့နောက်ပိုင်းမှာလည်းပထမဆက်ပါတဲ့အရက်ဒေသတွေကိုလှည့်ပတ်သွားလာခဲ့တာ။မြန်မာနိုင်ငံအလဲပိုင်းမှာရှိတဲ့မြို့တစ်မြို့ကိုရောက်လာခဲ့ကြတယ်။မြို့ရဲ့အရှေ့ဘက်မှာတော့မြမဘရင်တွေလက်ထက်ကလေးကအသုံးပြုခဲ့တဲ့လူသက်ကောင်တစ်ခုရှိနေပြီ။လာပြည်လောက်ွယ်နေတွေဆိုရင်ကွန်မြတ်ခံရမဲ့လူတွေရဲ့အော်ဟစ်ငိုကြွေးတံတွေလည်းကြားရတယ်လို့ဆိုစမဲ့ရှိခဲ့တယ်။အောင်မြတ်သားတို့အနေနဲ့အချောင်းလန်ကျန်တဲ့လူသက်ကောင်ကိုဘာကြောင့်ရောက်လာခဲ့တာလဲ။လူသက်ကောင်ကရောတကယ်ပဲအချောင်းလန်ကျန်တာလားဆိုတာကိုတော့အောင်မြတ်သားနဲ့တုံးဘွားခရီးကျန်းဆိုတဲ့ဝိထုလေးမှာပရိသတ်ကြားစောင့်မျှော်အပြည့်နားဆင်ပေးကြပါအောင်နော်။ကျက်တရေကိစွာအောင်မြင်နေတဲ့လင်းကောင်ပုန်းခက်ရဲ့အတန်နဲ့တူအိဆက်ဆက်အထိတွေ့ပုတ်အပ်အပ်အနံ့တွေဟာနှာခေါင်းထဲကိုတိုးဝင်လာခဲ့တယ်။ခန္ဓာကိုယ်တစ်ခုလုံးလှုပ်မြအောင်တုံ့နောက်ထားခြင်းခံရတယ်လို့မျက်လုံးနှလုံးကလည်းတင်းနေအောင်ချီနှောင်ထားတဲ့အတွက်ဘယ်နေရာရောက်နေတယ်ဆိုတာကအတိအကျမသိရ။ကျွန်တော်ဘယ်ကိုရောက်နေရလဲ။မရှိမဲ့ရှိမဲ့အာရင်တွေနဲ့မေးလိုက်တဲ့အတန်ကတိတ်ဆိတ်နေတဲ့ညအချိန်မှာညင်းပြပြထွက်ပေါ်လာခဲ့တယ်။တစ်ချိန်တည်းမှာပဲတော်လိုမှာကြောတဲ့အရာတခုတကြီးကြီးပို့တိုက်နေတဲ့အတန်တခုဘသူမှမရှိကြဘူးလားချက်ကက်ကက်ရည်တန်တဲ့အတူပို့တိုက်နေတဲ့အရာကရက်သွားပြီးအနားမှာလူတယောက်လာရက်တာကိုခန်းစားလိုက်ရတယ်အနားမှာလူရှိတယ်မဟုတ်လားကျွန်တော်ကိုချီထားတဲ့ကျိုးတွေဖြုတ်ပေးပါလားဗျာဘာပဲလောက်ရလောက်ရလောက်ပါမယ်တုံရင်နေတဲ့အတန်နဲ့ပြောလိုက်တဲ့စကားတန်အဆုံးမှာမျက်လုံးနဲ့လက်မှာချိန်ထားတဲ့အဝတ်စောက်တစုံတစ်ယောက်လာဖြုတ်ပြီးတာကိုသတိထားမိခဲ့တယ်။အချိန်တန်ကြာချိန်အောင်ထားခံရတဲ့မျက်လုံးကအဝတ်စောက်ချွတ်လိုက်တဲ့အချိန်မှာတော့ပဝင်းချိန်ကိုတေချာမမြင်ရသေးတာကြောင့်ခေါင်းကိုခါရမ်းပြီးမျက်တောင်ကိုအတန်ကြာပုတ်ခတ်လိုက်တော့မှပဝင်းချိန်မှာရှိတဲ့အရာတွေကိုရှင်းလင်းစွာနဲ့မြင်တွေ့လိုက်ရတယ်။ဟဲ့ကောင်လေး
你呀，我爸看看老梅罗表他的呢。阿丹家的表哥来接来到，让阿龙看事业他的车哦，把空宝马摊为摊你的路掉。真好，老贝没说，爸爸老啊老啊，老贝妈没。他说，好的，他要比俺那个来去。没那里也阿大爷，都看拉的做大土里的路他家，当然老事业他的车哦别差个，他头皮也见你个嘞。好嘛，送你家呗，人家老啥？马太太呢很好来打招，打我人的朋友告诉个阿老家你来多给来的。弟你阿个别马西亚嘞。西亚你前来接人呢多你的路啊，阿老哥撇开呢来接来呗。好有你对阿来没，人家把路标给拆多给的。前来的阿老小辈的一切马肉，路的阿哥那边就到个，拄头摊开他老哥面来呀。弟你阿个路得讲不好啦。哈哈，你啊，今年啊，过蛮没你的啦。哎，宝莉，你啊，今年啊，那妈妈谁呢？我今年啊，过不老要来了嘞。铁路哥哟，不走嘞。我对宝明说呢，先生你来接，那么该哪里他？这些事老要来了，过得理他没给的。我讲你啊，对啥你没听呢？没家给没得偏心别妈八卦。刘大姐啊，是搞得彪彪呢。拄头听你的路也没拿我碰他的阿威哥说出来的。阿美丽，都啊，今朝了没拿呢？跑了七十多年了嘞。俺二年了，看你阿不读嘞？我不读来做啦，对姐，爹妈真聪明。阿大妹妹刘团姐啊，跑二年的这边那个说不来的。看你阿，跑了九年多年了嘞。嘿嘿嘿，哈哈哈哈。刘大姐哦，拄头他你的嘴巴哈哈白白是么你的边？来睇见他的他来不会动下拉拉脚，脚来没打我，这头来没？大妹妹，他比我轮船大呗，阿婆要这个，他你的嘴也十八个都跟那三家打开的。那样阿妈搬出来的堆在些些里那头，这大的钢铁架那头的片片刻片，都塞进你的脚，脚塞的你的腿得上啊，你只不过来脚打开罢了嘞。这里面的给那时候年来养了个刘川姐来天吧，刚才的龙改名都不会加说一模你的宝贝。有些家的楼包拉的面交这样跳皮的钱嘛，马高爷的高楼去这里面数学你给的。别马了都太近你的奥妙蛋的空了。是啊，俺们那个来多没那么好啦。奥妙蛋也是个叫马高啊高我阿大你别来呗。这里看你啊出生那边。这么过来白马也见你丫子老苗天天下下年来呀啦。白老苗我苗明个呀啦嘞。马刚嘞都你丫的一下过就不来到。阿苗达刚对你的拿汤没。哎这路也没拿我们没那么好啦。妈咪也是啊啊可是苗龙的没你丫龙没。老老师过来单身了被现在现在是一些那配啥我大家呀。哎你妈白不拉他刚来了表嘞。马刚嘞，这里白马是你的是干嘛？过来担心没得拉的钱，是要去度那空拉路啊？大妹哎呀，大嘞帮着维生他那个棉拉雅嘞。小给维生呢，棉棉的雅路那么丢，可罗我来到棉都没有来撇多嘞。马刚也是家叫阿棉达，爸妈见没表妹表你去嘞？看哪里了？是要外瑞亚来 A 股子呢？现在现在虽然系列不够，他那个家嘞。在外你别路你把骗你的了骗一三年嘛了第二道把是个标的但你数年你给的。阿弥达嘞在外路拉差别的白不拉单的了骗一个三年的钱。三年后我定爱单的问来的路第二个得力差别给的。下来你们拉单别玩呀路里啊问来的都一一年年都设备都路口嘛问他刚来的。下来把三年通常单没了。今天了爸妈们杀了吧我家叫我等你还没到这没下来这真等得快嘿要没要没过三个里刚刚嘛看你的半夜大家是为主流的啊这屁挑战你要过别问不给家里下来今天这么高了说的也离过三个里是哪里老妈多么路下要老妈见到路家不必得问了啊你妈为林安的老地方我家
老老在来表现不听啊，对吧？我呀，呀，三个，三个六，谁是我们老板呢？要话的呀，但呢，过天来调来么？对吧啦？天来叫我们弟弟有天呢，过天来把皮落来。呀，木木悠悠呢，卢大公爸妈那边到了你呀？嗯，多啊，卢大公爸妈不都在那边到了哪里？这个木兰也对说了，三个六来对呀呗。亏好也好，那亏哦，给你来出来个。明天伢嘞，卢大公二百什么？第二天那边老你伢嘞，再加些破衣一对面老包，那时候没手比带你老边。带你伢一到江路了，江那包下里呀，卢大公嘛，打开提的卢包伢们那么闹哩，别看提伢得来啦，这边去要到嘞，到了人的马路有得见哟。啊，过去马上，来带么包嘞，老你来这打西地里边。如今的表达了拉比拉维尼的意思路德公巴干的给巴尤巴的奥黑尼的阿丹尼家的因不阿丹克亚的独立的嘛我就落大路来试用嘛不是啊哩这段到了一共来没表我们要打嘞别外啊路德表你的是高拿头你在一边把国际来到这高龙飘飘飘飘骗你的要家的要没得人你的国面来压的看哪里了比外嘛太你的四亚里所的都一边我脱大开的咯三边嘛一年也飘飘飘飘留下来爱你一脑干的来大开的马刚杀他了一年心里来了开我们要打这个阿松嘛三边不够脱大了叫马刚呢空了来是外路口边危险啊看到都里来了开来吧嘞今天很远是一脚脑要到一五岁嘛一到你的我们要打我们要来压的四亚把皮落来胡马进可能了配在嘛对的都不都那是卡表你的天嘞咦都掉的是卡表你吧啦大妈你那么近呢阿勇那姐姐马刚那空了嘞阿勇我数字为寄来的对不起的路飘飘你的阿大姨呢路掉个卡卡呀呀那是卡表你那个娘来呀嘞多啊我年龄那是卡表你那啦好没天嘞大妹妹都帮上你接下来谁笑你的宝妹是啊我刚没洗了不看那是个叫烂鸡来的都路不过来笑来的江西也过年来压的是啊嘞我们的大家江西啊阿阿弟呢没弄的几位真的我弟你啊啦看那了配在他那种对他们也了吧哦好的真的把你过年不要了看那是个也表你的多是啊嘞呢对了家里了咦哎呀这么暗偶玩呢就多啊嘞哎路没有点面的压路吧。看面路嘞就路面压的不好啦。好的呀。那配在嘛谈你的钱话哎路啊三一点嘛也少你啊对。看面路的钱哎你那将路的钱就会应我来给吧啦。啊哭啊将路的钱你那边我啊对谁表表路面压路不呀。但呢谁啊你要表嘛你啊嘞就都将路钱来给吧没。就个很远是没有给邓兰找妈你啊，江西啊，哎，白马来龙没路来地吧嘞？大姐，喏，你尼妈送家了不？高妈比比啊，这个困比王。江西啊，他到了，阿妹大路来，谁的包裹变得拉开来的？你尼上要到阿妹大路哈，江西啊，你的英国要拉开家嘞？哎，莫在家吧？就来可别叫我你偏要打架。老师啊，是啊，一时时路吧。大叔看哪里呢江西啊看到我多了我们要打入来哎干嘛切他来他帮你过来这但你要要嘛了是啊把这路来嘛刚我他帮你要路啊真的明明的对对对家路了对家了不是啊哎你路数了龙啊过对家嘞嘛刚是他表你的钱嘛呗江西啊别用嘛嘞还是他杀我骗来家嘞明天跟老你啊那那没让我们生来要真的那没啊叫空山吗真的没啊奥妙的都说马高那空了吧对呀啦玩到我的边但呢可没有够了我年龄我没有了啦哎路被别忘了嘛不就个路爱的那拉拉高嘛没有啦应该我不嘛照对你路带西路营奥古就叫要干你对呀啦没多啦家电力压了了，可能没压了了呗。是啊，你啊，在家温泉里过要没压了啦。
มาบูจ้ะตัวเดียวเท่าไหร่เมียล่ะเจ้าตัวเมียล่ะก็รอเสียเลี้ยนนักกูตัวเด็กเก่าก็ไล่หนีตัวไปเฮ้ยเด้ตัวเจ้ากูกูยืนเจ้าหนีนะบัลลูกูยืนเจ้าหน้าเลยสุราตีลุยมาเจ้าตัวเลยกูยืนนายกูยืนไปลุยยาละบ่ทีมีมาลุยตะกงตะคุชิอาเจ้าบุมาบ่โอเคมันนักเสียเลี้ยนรูปย้อนหน้าเจ้าไล่ไปเลยมันจะเกี่ยนเอริลุยตะกงมา ลูซาเล่เนี่ยพี่เอ็ดคู่พี่ลาเล่ไม่รู้เปล่าเลยที่เกิดซาเนี่ยเสียเลยอะบัลลูพัฒน์นี่ล่ะกูยืนจ้องหาเลยเจ้าเลยไม่เปล่าเด้อบุตัวมีนี่อะล่ะกูยืนจ้องหน้ามีอะไรแต่เนี่ยสก๊อตมาเสดนี่ยามาเช็คทาร์เรทบ่งเอาไปดูมีอะไรอ๋อตัวที่เอ็งไปเสียเลยแล้วนี่ยังเล่าสวยตัวเปลี่ยนยังไม่เท่าไหร่ที่เอ็งเสียเลยเอ็งมาเอาบุล่ะมาเอาเปล่าเปล่าตัวเนี่ยเจ้าเนี่ย ก็ตัวดูดูแต่ตรงอ่ะเข่งเงี้ยจ้าหรือกูดีมีมาเต่าเงี้ยจ้ารอตัวเอ็มมาแบบนี้สูบีข้อท่าหลับจ้าอะคู่เช่นนี้เลยกี่สาวรู้กูอยู่ตัวพี่พี่ดีละตัวแต่ยังต้องเสียดีอายุจีมิชิวถ้าจะมาพี่พี่กี่หลับวะไม่ยอมจีเดียวตัวพี่ลำยองน่าเวขยันมากกว่าแต่เนี่ยไอ้ลูจีอาเป้เช่นนี้ละเด้เลยเจ้าพี่ไอ้ไรจ้าเนี่ยไอ้ลูจีอาป้อหลาร้อหลับไป มันน่าก้าวสวยแล้วเพศสายเดียมาเย็นนี่อ่ะแต่ข้าจะเลยซาตินี่ก็เลยจ้าได้มาแล้วเว้นท้ายนี่อ่ะจ้ะแต่ยันนี่ยังไม่พอบุนี่น่ารู้รูปเช่นนี้หรอรู้เลยนี่อะไรเสียงมันเปลี่ยนหรอรู้จ้าเลยขยันมาในตัวนี้อ๋อบัลลูปัตตานี่หรอเลยอะไรหรอเจ้าเลยตีชามติ๋วตัวเปลี่ยนอะไรก็รอไอ้ลิกิสาวเจ้าเป๋ตานายไม่ได้อ๋อตัวบัลลูเล่าใครดีเลยแล้วแม่เล่าเกี่ยนนี่ยากตะเขาเยอะเช่น รู้แต่กงบอกเจ้าเนี่ยเราทาร์เรลุยอยู่ตัวใครนะไอ้เรามาไม่รู้อีแต่เมียเราเท่าใครยังไม่รู้เลยเปล่าเลยทุเรศทุเส้นนี่บีเสียเลี้ยนี่เนี่ยมาลงในมือเราเปล่าเลยล่ะเปล่าหรอปะแต่จังเลยเจ้าหน้ากูจะเข้ากันเลยไปเล่าใครเนี่ยเสียเลี้ยงอยู่แต่ชาอันนี้พิเศษไหมเอ็มจิ้วมือมือเลยเล่าดีล่ะไอ้เราไม่เล่าปุ๊บยาแต่แม่สกัดเปล่าหรอปะยังอาจจะกูปูมาตัวลูกข้างซ้ายเลย ไอ้ยาสุดแต่หน้าข้างเนี่ยเลยแต่เนี่ยเปล่าล่ะที่ที่เนี่ยเทมาร์โรเส้นมีชีวิตลูกเปล่าเลยรู้สิเดียบก้าวมาบีเจ้าดูตามยังบีพาเซลโลอามเลสุราเปล่าบีไหมอากูเล่าเสร็จแล้วที่สองเสียเลี้ยนเลยบีมาเสียท่าบีบ้าละเอาเนี่ยตาอินเดเชียก็เจ้าเด็กเทวีกันไปเลยเด้ถ้าพามีอะไรเสียเลี้ยนตัวอันนี้กี่สิ่งไม่เอาสมาพาเจ้าเนี่ยมาที่สองงูมาชุบบ้าบุลกระดิบไปไหนมั้งล่ะ เจ้าด้วยสิ่งนั้นเนี่ยเราเปล่าสุดเลยกระดิบไปมาเลยแต่สู้เจ้าด้วยมันแทบจะเปลี่ยนอะไรกันบ้างไหมทีนี้เอเยาว์ว่าไอ้เส้นไหนมาสิบ้าที่เราเนี่ยเอาเมียตาโร่จังเสียเองอันนี้ทั้งหลายปีนี้สิริโอมาเปลี่ยนหน่อยไหมมีโอเอมาชีเดนนั่นสิโอทั้งหลายเกลัยเดออมเวงกับโยกเวรีเนี่ยเปลี่ยนอะไรเดมีโอเอมาเปล่านั่นนี่มาหรอมาจากที่เกี่ยวปุ๊บจะทาร์เรเพียงไหนเลี้ยงอ่ะเทนี่นี่เกลัยเอาเมียตาโร่แล้วนั่นนี่เชียวยาวโต ลุยลุยจีกูจีบีมีโอซ่องเจนี่เดียวปกโก้เส้นขอไล่ดอกนั่นตาหน้าลงไม่ใจในยูเนมเลยทบบอลละแค่เลยอ๋อไม่ได้ปีละมีโอซ่องพูละเฮ้ยบาร์เลยเสียรู้เส้นขอลาปากกิซามีชิลูบาร์เลยอาการเทมันมีอะไรแต่ไม่ทั่วละจ้าอ๋อไม่ได้นายอยู่ที่โอซ่าจีบีทีมีโอมาลุตตะกงสุราชิดละเสียยังไงอ่ะรอเตือนจ้าอพยพตาเรียกกูกลัวไม่ได้เนี่ยจะคุรอชิเกเร ดาวเสียบอยู่ลูกตาโกนของข้าจ้าละบ้าลูกตาโกนเป็นเราเนี่ยมาลูกจ้าเล่ขยันเลยพี่เอ๋ดีอ๋อเฮียพี่แค่บุลาโก้แม่ต้องเสียแต่ข้าลูกจ้าเล่พี่เอ๋ดีอ๋อเสียบาร์เลยแต่สู้อโค่แม่ต้องเสียพี่โอ้บาลูดีเล่โก้แล้วแม่รักกันนี่สวยเนาะแม่ต้องเสียทับยี่เปียมิเสียแต่เนี่ยเสียรู้ว่าลูกจ้าเล่เนี่ยกี่สาวบาลูตีจริงอะไรเนี่ยมีกันเนี่ยเปล่าจ้าลูกอโค่ตีจริงแล้วไม่จริงอะบ้า เสียรู้นี่เนี่ยรู้แต่กงกี่สาวเว้นสุภาษิตจมูกอันนี้พี่มาเสียบุลูกเยอะหรอวะคู่เราเสียบุบีเราเจ้าจู้เดี๋ยวมาเลยพ่อเจ้าดูเลยตีเต็นเราตียาไปหมดตัวเว้นพี่บ่าวซาซาเอียยาเสียงพี่ว่าสิเสียเอาเนี่ยตาดูเลยนั่นงานนี่ทั่วลาปีอันนี้รู้แต่กงสี่เดียบก็เสียทั่วลาเกเรเสียรู้แต่กงบอกจะมาลุล่ะบ้าพี่ลุเลยมาก่อนบ้ามาไม่พี่บ่าวเสีย
ลูกตาโกงงอมาตัวเสียจริงเนี่ยยังงอตรีทามิลูกอ่ะตัวมาตัวเสียจริงเนี่ยเจ้าเองอ่ะบาเลสุราตีจริงเนี่ยวิขอลายสกาเจ้าอเมตตาเมื่อคนนับพักก็เปิดเต็มีลูกตาโกงเสียตั้งงบพักก็ขัดตัวเลยเช่าตัวเกลัยเดี๋ยวจะเช่นนี้สู้จังเนี่ยทุ่งเทศสาป่าวนี่เนี่ยลูกตาโกงมาตลาดเลยเช่นี่สู้สู้ตัวนั้นอ่ะนักเขาเนี่ยอ่ะตาซีเมื่อสาตัวเวลาเก็บอะไรตัวนี้น่ะคู่กันเดียร์ยานี่วิเศษ ทีนี้อ่ะลูกตาป้าเมียสาวน่ารู้ทาร์มุอะคู่ที่มันจะมาหลอกตีเนี่ยพวกกูรู้สิเนี่ยออกมาบ้าฮะเสียสกัดเราไม่ส่งเดียวหัวมาคนละหนุ่มจ้าเรนี่ก็จีไรต่อเจ้ามาไปเอามาข้าทับไปไม่ได้ยันนี่เลยเหตุที่เขาเอามาลายเลยจะโน้รู้เสียวดาวไม่ใช่ลุงยาละงั้นว่าตัวรู้เสียงพี่บูลาร์มาไม่เข้าด่าเสียงพี่บูลาร์มาเข้ามาตัวรู้ไม่ตีเจ้าเท่เนี่ย คนอ่ะเดียวไปเสียอะกูเลี้ยวดังเชิดไปฮะยูกันลูเรียบเรียสกาดเกมันน่าเบียบคนละสกาดแต่ส่งมาไปงั้นพี่อาจจะต้องยืนยันว่าลีบไปลีดังงานในทบอลาเกตโลเจ้าเกนเนี่ยเจ้าเกนเนี่ยพี่ดูอะไรลูเยติโชเลนยืดเลยยาเลยยาจีเช่นมั้งต่อตามมาลูดาดีนี่อะกูลากันเองมาตุยเสียไปเขาเดี๋ยวนี้เดี๋ยวเช้าแล้วนี่เรนี่เอาเสียลีเดียวเดี๋ยวลากันนะแต่ช้าเจ้าเมียสิ่งนี้มั้งล่ะ คนละเปล่าสินะเสียไปมาห้องมาเลยอ๋ออเมตตาตะคุกโก้เส้นสามีเห็นเนี่ยชิลันนี่ก็ยังรับไปงั้นรบจะยังเอารูปเปล่ากันรู้แต่กงานเนี่ยซีรีส์ชิลันนี่ก็เป็นเส้นหลักเกล็ดเลยมาเก่าเนี่ยคนละเลยเจ้าที่เช็คเช็คเปลี่ยนเลยหลายเสียเพื่อตัวจีบีน้ำเลยเดี๋ยวเนี่ยอนาคตเนี่ยขัดตัวเลยหลายตัวแก่ใจเลยซีรีส์เปลี่ยนเอาตัวเอาเมตตาสกัดข้อมาไม่เปล่าเว้ยสินี่ต้องมาตีอาไทยนี่วะเลยอ๋อแต่นายเล่าจ้าเรา มาเก่าหนูอันน่าเอาเปียงลาบีลูกตาโกงกี่สาวงั้นเราเทน่าแถวโพชองหนีบีพาเจ้าลงเลยเสียคุณอาตีอาไทยเนาะนี่อะไรเต็มในเมกาจังเสียสิโอ้ดีนี่เสียตัวกังวะเอริลูกพี่นี่ทำยังล่ะแต่ไม่เจ้าหน่อยเอ็มเทมามีอะไรเทปูนี่อาลูสุราตีจ้าเลยเทปูนี่อาลูกายอดีลูกตาโกงเนี่ยเป็นลูกพัตเตอร์นี่เลยสุราตีอาวุลูเรกว่าแต่สุเอริลูก มันน่าจะยาวไหมล่ะเสียเลยเปลี่ยนเป็นเผาละจะน่ารู้มันน่าจะยังไงตัวเองที่เขาทัดตัวจ้าหรอบอกมาก่อนเปลี่ยนตัวเลยเป็นเผาจ้าหรอบอกแกเราเสียชีวิตเราจ้าเอาเมียตาเมื่อก่อนเนี่ยคนเราเปลี่ยนวิเศษเราโก้จะแบบกาซีเนี่ยช่างนี่แค่ไรเดียร์ยาจะใช้ที่เชียงยาวดอกจะโก้นายบีอันเนี่ยเนี่ยเป็นสุขเพียงนี่เลยเอาไว้สาวไว้เส้นอะไรลูจีที่เอาทัดลาบีหรอเอาเมียตาเอาเปลี่ยนมีนี่ใส่จีนี่ก็มีอะไรอย่างเลย รู้เลยอาป้าสิมาละปลุกเจ้าที่อยู่ยังมาละเลยรู้เลยสิโอ้แต่ไม่ละละเสียรอพี่ไม่น่าตีวิวิละพามีไม่น่ารู้เลยอาป้าทีละแม่ลากันเนี่ยยัดเข้ายามาไก่ส่งอยู่ที่ส่งเวชีเลยเอ้ารู้เลยโอ้ลาวพี่เข้าไรลูกที่ส่งเวียเป็นมาลงมาเลยป้าเสียรอพี่เจ้าหนึ่งเนี่ยเบียอินยิปเอามาลงเอลูกเยอะเลยเอ็งยา งั้นเราไงเห็นว่าเจ้าจ่าเรตุรีเปลี่ยนเลยที่ส่งยามมาไปเว้ยที่ลุงมีป่วยอ่ะแม่ตียาหนูรู้แต่ข้าลบไปดามเขาลุงเลยตีจ้าเป่าแต่หนังเอาจูซาวะโอเคป่ะเจ้าแต่หนังเอาจูซาวะไหมกาวลีสวะกาวลีสวะเก๋ๆป้ามาตัวเก็บเยอะใช่ไหมแม่นี่เนี่ยอยากจะชัวร์แต่ข้าตุรีมาแต่เด็กป้าสิฮะมาชอบไปท่าท่าเรสบีองโง่ที่พี่พี่ก่อนถูกคนนั้นพี่อ่ะมาดูเรื่องของเฮียเจ้าเก็บไปเลย เนี่ยเช่นนู้นเลยจ้าเสนีเดนนั่นคิดใช่ไหมล่ะซีรีส์มีที่โคตรลองเซเลตันนี่เนี่ยตายยานี่แกเอริเช่เอาไปเอาหมวกกันเนี่ยลูกเดียวขัดตัวแล้วเช่าลานี่เราก็เล่นยังไงอะไรเสียโฮมาจ้าเสียมาเอาละคนละแต่เจ้าอีสเวลเคเรงโง่ช่วงนี้เนี่ยเอาไม่ได้อันนั้นก็เล่จีบีเคเรงโง่เล่ไอเจ็บยันเท่ทารายเดเสียเลยมันน่าซ้อๆเป็นลูกยาวชาลาละเลย ขมยาลูสิโอเวลาละเนี่ยกิซาเลยเปลี่ยนไปเจอแล้วบ้าขิซาเนี่ยเลยเปลี่ยนเปล่าไม่นี่เนี่ยนี่ฮะขมยาลูปีบาร์เลยสาวเจ้าเลยเปลี่ยนมาเสวยไปเลยจ้ะตีนูรอเจ้าเลยเอาป้อตัวชนะเนี่ยเอ็งเอาไปก่อเสียละเลยจีเอ็งเอาไปเชิญซิโอเปลี่ยนมาลูกต้องยังไม่ได้ยาพิจักก่อใส่ชนิดเอาจ้ะตัวเรียดเดียวกว่าเจ้าเลยเปลี่ยนมาเสวยทาร์เลยสาวงอเลนยูทูบิลูกเปลี่ยนใครนะเจ้าเปลี่ยนเจ้าเลยดาวจ้ะไอ้ลูเรียตามแม่
mà tên lưu vên lưu vẹp dạ. Nó đó phá sát chết thì lấy. Châu lấy em vào biên viết đá lại đá bó. Từ đó lấy châu em vào đá đám nhé nó. Chạy nế ở huyền mất lực thì đấy. Đã bởi mẹ thấy ở huyền mẹ bế. Anh nào cổ lên lại chả đá bạ. Châu phía khám nhá rồi bị thả lại xong. Chết chết bằng hồ sâu bị ở khai nế thả nhé nhá lấy. Nhá em nhá lấy tù liều. Ê dì em nhé bù là. Mà mình phụ dạ. Nhá gà mà bật thả mạ xong nhá là. Châu bà lâu dạm lấy xu là bió bảo. Tại nè. Không nhá tình nghe chứ nhỏ. Chứ nếp chá là má đẹp là. Ê bí nà ká xì hạp dô là cá rõ. Lá mà chá nhau mẹ đẹp. Dù à tù mưu đi mà bí chán tì vô lù lè bió là bê. Tù ảnh á thật tòa là bê lâu chá bê lê. Mà mẹ yá. Châu khám mô hòa bió chá bê tì rì bê yá lê nè. Ê mù hò bù. Nó tên nè. Hò tê. Nó tên nè mà tù yá xin thó ghê là bê. Nà là nì bà xì bì tên nè. Thà xô. Siali nấu cá này lại nhiều vấn nhiều sao vậy nọ, tôi mới xí đầu bỏ. Tôi đi ở đâu xí thì đẹp cha, ai đi nói gì thì mới xí đó là. Bác sĩ lô ai đi cháu này mấy ngày hả này, bác cái sao mà đâu xí bảo, thì đại tỷ chỉ lo mấy chị à bà. Tại nè, Siali theo thì này là sinh học bị cái là, anh mà đang bị ai nọ mà bị u bọ cha, cho biết nhà bé tuổi nên đi cha cha mà ai là ở đâu cha vậy, anh em chỉ là sách thêm một thằng bạn này. Châu bị thả lại ở sau đó, cô nên mà quả sau đó. Sẽ chả bảo bà, châu tê chả sau đó bà đấy. Đặc biệt châu cô khuyên phụ. Có mà bị bà. Cháu sẽ thật bà rồi ông nhớ ta. Cháu sẽ mà ở tất anh ấy xin nếm. Sẽ bà lô mẹ lô lê. Ngã thế nào mà mà ưu sử. Thì anh bà xin ạ, tốt nhờ mà cháu sẽ ở xa thuộc nguyên khá lại đạp ấy. Đã cháu mà có mẹ nè tụ nè, ngã mẹ nè tụ bà cháu mà đu ra lại xin ra nè à. Sẽ bảo cho nó, lưu giá lấy khả mẹ tự xếp mà anh bàn xếp bọc. Học đề, đâu anh bàn xếp ở xa rìa tính lên mẹ. Đã chào tốt nhau mà ở xa thu bộ, lưu đi học tê cháu bảo xa mà bè. Ây lùi xa mẹ xuyên, mùi nè mùi lạ, mùi yà tù lê tù về xa mà. Trong sẽ bảo cho anh bàn xếp nè tù ạ, tất cả lùi tất cả lùi ạ, dì nì ghi là lùi bảo cho mẹ mẹ lạ. Mẹ mẹ nè xe à? Mà con, ở khu chạy chế trong sẽ xí ổ lại tù ạ. Tôi yêu mùi tất cả này, anh bạn sẽ yêu mùi tất cả của mình là cái. Mà con lại chạy chạy mẹ, dì đi bố gà này xin hoa cơ lại đấy. Khả nàm nhau chào đó, anh ổ rèm nhìn hẳn này bị ông lạ bì. Sia bố lại đại mẹ bạ. Cháu sia này anh bạn sẽ yêu tất cả thầy mùi rả. Thả xô tê chào bì. Mình nếp nhận lạc bè nìm hậu là. Hậu thế sia. Thả xô, tôi rô mà đi nê tìa bè ở trên sĩ đó đấy. Cháu sia cụ bè mà lê. Chẳng bao giờ thoát tội rồi sao? Ông nhà ta rồi lại chết chết mẹ. Sao tên nhau xí liệt bác cổ lại tỏa bí rộ. Chẳng ông nhìn về ở dưới nhà để tết bị ông mà thả mì ở trên nhau sau trên đi kia đấy. Thì lúc này, nếu muốn đeo chạy yếu đó, chẳng là chủ đề kê lê mì bảo rồi chả lấy mà dân này để lưu đi học của nhà nhà đấy. Mà con, chị mẹ chú ở tên cái nào? Mà biết lúc này sao? Hồ với nhìn chẳng bao giờ cháu này bì. Hế, hô đẹp dạ. Chỉ còn bà lá lúc nhà mình là mà tỉnh. Mà con giờ gặp một số cái mà về, chuyện gì đều huynh nhỉ? Mấy mà theo giờ cô đều cố buông cái lại bà liệu. Sao? Hồ con huynh buông này bị bà lâu làm này. Chị trai mẹ chị này, ông nhà ta rồi này, cháu nhà ở bên bắc cạn này sang chị đi để chị. Huynh buông khay này mấy mà, cháu bên ngồi thoát lại này xia lưỡi nhà ở ba vị, lấy bên mà xoay thay này ở sang ngồi xoay phiêu bù chú ra là cô nhà này nhà này. Tại bên mẹ anh nói yêu ta này, ở sang mà ba này xin người cháu thích cái lùm nhà về. Nguyên bố khả nhà này từ bà tử lên lấy chào tòa kẻ đi. Sia, hô gặng khắp yêu hả bì? Lớt xe tật đó, dì hả anh bà xe này từ chạy thế tên nhà này phía đi nào cô. Tòa, anh bà xe này bởi lộ bắt tên này lấy dù là xe nguyên giá dạ bè. Mà con hẹn gà cháu, ông nhà ta cháu nguyên hoa mà lấy chào này từ trễ thu này đi, cháu xe hả cô lên chi lại đó. Ngà rù, dì nhà tên nhà tử lên lộ mà phía bù xù bì, khả đô đô lên nhí đoà yêu lại đi. Nhà hà tập phía phía nhá là nè em nhá. Âm mong đùa bố mô chí xú là kê nè. Nè tập xong mà lê. Tập xí xú lô khuy đi con nào mà mình nhá về tê xê nhí tất nhí ế chê. Ên tê xí à tếp bì áo mà rô. Âm nhá tà rô xí à rùi tông yào nhí tất xoá nè yết xong nì kê chá lê. Mà gong nè khôn là rô. Khăn nà gô mà gái nhí chê nhí gô chăng là mong thô bì. Ê bà nguyên chê ngòm nhá chê mẹ bia xong chê nhí kê bì mê. Thu chào mù xú lô báo mà mất duy ghi áo. Bà mà lại mà thu cha bà là.
အမေသားတော့ကောင်းငင်ကိုမော်ကြည့်လိုက်အိမ်ကိုကြည့်လိုက်လို့နေတွေးဆောင်ပွဲနောက်ကြတော့မယ်ထင်တယ်လို့ခတူတူလေးရေရော့လိုက်တယ်ဒီလိုနဲ့ညနှစ်ချက်တီးချိန်ရောက်တဲ့အခါမှာတော့ကျောင်းဆရာအိတ်တဲ့အခန်းကနေဖျောင်းနိုင်ပြီးအလင်းရောင်ထွက်ပေါ်လာပြီးခြံထဲကိုဆင်းလာတဲ့လူရဲတစ်ခုကိုမြင်တွေ့လိုက်ရတယ်အခုချိန်ကြီးဘာမှမဖြစ်ပုံရကျောင်းဆရာတော့အန်ရယ်လေးကလှုပ်ပစ်ထင်းနေဆရာအခုမှပဲတက်ပြေးချနိုင်တော့တယ်ဆရာကြီးမကောင်းတဲ့ခွန်လာရုရဲ့စကားကြောင့်အောင်မြတ်သားမိအလင်းရောင်ထွက်နေတဲ့အခန်းကိုတစ်ချက်ကြည့်ပြီးဇီးဒီရှိရာဘက်ကိုပြန်ထွက်လာခဲ့လိုက်တယ်။မကောင်းတဲ့ခွန်လာရုလည်းဇီးဒီဘောကိုရောက်တာနဲ့တညလုံးမတည့်ရထားရလို့ညောင်းညာနေတဲ့ကြောပြင်ကိုလှဲချလိုက်တာ။တခဏအတွင်းအိပ်ပျော်သွားခဲ့တယ်။ခေါင်းရင်းကနေအဆက်မပြတ်အော်နေတဲ့ကြည်ဟာတန်ကြောင့်မကောင်းတဲ့ခွန်လာရုနိုးလာပြီးထားကြည့်လိုက်တော့တောက်ရင်ခွန်းနဲ့ဖိထားတဲ့စားတဆောင်ကိုမြင်လိုက်ရပြီးဆရာဖြစ်သူရဲ့အရေးရောင်ကိုမတွေ့ရတော့ဘူး။မကောင်းလေရေခွက်နဲ့ဖိထားတဲ့ဆောက်ရွက်ကိုဖွင့်ပလိုက်တဲ့အခါမှာဂိုင်းဆောင်ကြီးတွဲဆောင်ဝဲပြီးတင်းတို့ရှိတဲ့နေရာကိုအရောက်လာခဲ့မယ်ဆိုတဲ့စာကူတာမြင်လိုက်ရတယ်။မကောင်းနဲ့ခွန်လာတို့လည်းဆရာဖြစ်သူမရှိတော့တဲ့အတွက်စိတ်ပြက်လက်ပြက်နဲ့ဇီးဒီပေါ်ကဆင်းလာတဲ့အချိန်မနက်ကလူတက်ကုန်းမှာအလောင်းတစ်ခုတွေ့တယ်ဆိုတဲ့စကားကိုကြားလိုက်ရတယ်။ဘလို့လူတက်ကုန်းမှာအလောင်းတွေ့တယ်ဟုတ်လား။ဘသူ့အလောင်းတွေ့ရလဲ။မကောင်းရဲ့ပြပြတလဲမင်းလိုက်တဲ့အတန်ကြောင့်စိုက်ကားဂိတ်မှာရှိနေတဲ့သူတွေဟာစိတ်မကောင်းတဲ့ဟန်နဲ့ဆရာလေးကြောင့်နိုင်ကိုတွေ့တာဗျဟမ်ဆရာလေးကြောင့်နိုင်ဟုတ်လားမြို့ဝင်စာတေးเจ้าမှာစာတေးနဲ့ចောင်းဆရာမဟုတ်လားဟုတ်တယ်လीဆရာလေးကိုသိလို့လားတခုခုတော့လွဲနေပြီထင်တယ်ចောင်းဆရာနာမည်ဟာចော်ဖုံးဆန်မဟုတ်လားចော်ဖုံးဆန်ဆိုတာဆရာလေးကြောင့်နိုင်မရှိတော့အစားတော့ဝင်တင်မိတဲ့ဆရာလေးခမည်းတော်လုံမနိုင်ပြီထင်တယ်ဘလို့တေချာလေးရှင်းပြပေးလို့ရမလားကြောက်ဖုံးဆန်ဆိုတာတေသွားတဲ့ဆရာလေးကြောင့်နိုင်ရဲ့တငယ်ချင်းဆရာလေးကြောင့်နိုင်ကလွန်ခဲ့တဲ့နှစ်လလောက်ကနေမကောင်းဖြစ်လို့သူ့မိဘတွေရှိတဲ့ရွာပြန်သွားတာမို့ကြောက်ဖုံးဆန်ကသူ့တငယ်ချင်းနေရာမှာအစားဝင်ပြီးစာတင်ပေးနေတာအခုသူတို့နေတဲ့အိမ်ကလည်းကြောက်ဖုံးဆန်မိဘတွေထားခဲ့တဲ့အိမ်လေဒါဆိုဒီအိမ်ကကြော့ဖုံးဆန်ပိုင်းတဲ့အိမ်ပေါ့ဟုတ်တယ်အဲ့ဒီအိမ်မှာသူ့အဖေဦးဆန်မြအရင်ကဘေးရင်ဟောခံဖွင့်သွားသေးတယ်ဦးဆန်မြဟောလိုက်မယုံနဲ့သူတော်ငွေတွေအထက်လိုက်ပူဇော်သွားတယ်ဗျ။အော်အဲ့လိုဆိုရင်အခုတည်သွားတဲ့သူကကြော့ဖုံးဆန်ရဲ့တငယ်ချင်းပေါ့ဟုတ်တယ်ဆရာလေးကြောင့်နိုင်ကနေမကောင်းလို့သူ့ရသူပြန်သွားတယ်ပဲသိထားတာအခုမှဘလို့ဖြစ်ပြီးတက်တည်သွားလဲမပြောတတ်တော့ပါဘူးဗျာဆိုင်ကားသမားတွေရဲ့စကားကြောင့်မကောင်းရောခွန်းလာပါခေါင်းမိတောက်သွားခဲ့တယ်။အခုအလောင်းကဘယ်မှာလဲသိလား။ခွန်းနားကလေးတွေစေယုံကိုယူသွားကြပြီ။မကောင်းနဲ့ခွန်းလာလည်းချက်ချင်းစေယုံကိုပြေးပြီးအလောင်းကိုကြည့်လိုက်တော့ဟာသွားပြီသွားပြီဒါကြောက်ဖုံးဆန်မဟုတ်ဘူးကွာ။ဒီအလောင်းကငါ့ရဲ့အိမ်မက်ထဲမှာငင်းနေတူ။တခုခုတော့မှားနေပြီ။ငါတို့သိထားတာမှားနေပြီလို့ရေရွတ်ရင်ဆေယုအပြင်ကိုလှမ်းကြည့်လိုက်တော့အသာဖြူဖက်ဖြူသွားတဲ့လူတယောက်ပြုံးပြပြနဲ့ရက်နေတာကိုမြင်လိုက်ရတယ်။ခွေးမသားဒင်းကိုလက်ချက်ပဲဖြစ်ရမယ်။မကောင်းကချက်ချင်းဆေယုရဲ့အပြင်ဘက်ကိုထွက်ကြည့်လိုက်ပြီမဲ့ရက်နေတဲ့ကောင်ကိုမတွေ့ရတော့ဘူး။ခဏနေတော့ခွန်လာတယောက်ဆေယုအပြင်ကိုထွက်လာပြီ။ကြိုးစဲချပြီးကိုကိုကိုတက်သေးတာလို့ပြောနေကြတယ်အကို။ခွန်လာငါတို့ကြောင်းစရာအိမ်ကိုသွားမယ်။မကောင်းရဲ့ခြေလမ်းကျဲတွေကကျောင်းဆရာရဲ့နေအိမ်ကိုဦးတည်ခဲ့တယ်။အိမ်ရှိရောက်တော့အိမ်ရောချာမှာတောက်ခတ်ထားတာကိုမြင်လိုက်ရတယ်။မောင်ရင်တို့မောင်ရင်တို့အတန်ကြားလို့လှည့်ကြည့်လိုက်တော့ခဏနွယ်အဝတ်ကိုဝတ်ဆင်ထားပြီးဖာထင်းရာတွေပါတဲ့လက်ဆက်အိတ်တလုံးကိုကင်ထားတဲ့လူကြီးတယောက်။ကျောင်းဆရာကြော်နိုင်ဘယ်နှမနေလဲသိလိုက်။မကောင်းတဲ့ခွန်လာလေလက်ဆက်အိတ်ကင်ထားတဲ့လူကြီးရဲ့စကားကြောင့်တယောက်မျက်နှာတယောက်ချစ်ပြီး။ဦးလေးဟာဆရာလေးနဲ့ဘာတော်တာလဲဗျ။ဦးလေးကသူ့အဖေပါ။တာလီယာဒီမြို့မှာတာဝန်ကျနေရလေ။သူပြောတာတော့ဟင်းရဲ့ဇင်းနာတငယ်ချင်းတယောက်အိမ်မှာနေတယ်တဲ့။အဲ့ဒါမောင်ရင်တို့သိမလားလို့မေးကြည့်တာပါ။ကျွန်တော်တို့ကဒီမြို့ခံမဟုတ်လို့ဦးလေးပြောတဲ့အိမ်ကိုမသိပါဘူး။မကောင်းဟာစွတ်တက်လာတဲ့မြေကိုလက်ခုံနဲ့မသိမသာပုတ်ပြီးအင်းရှိကနေထွက်လာခဲ့လိုက်တယ်။ပဇင်းရင်ခွဲကောင်းနေရဲ့အော်မြစ်တန်။ခွေးလေးခွေးလင်းတို့ရဲ့ဥဒန်တွေကလူသက်ကုန်းကိုပို့ပြီးအကြီးတန်းစီခဲ့တယ်။တာမန်လူတွေရံလို့တာအနာမကက်ရဲတဲ့လူသက်ကုန်းရဲ့အလဲမှာတော့မကောင်းတဲ့ခွန်လာတို့တင်မလို့ခွေထိုင်နေခဲ့တယ်။သူတို့ရဲ့အရှိမှာတော့အင်းဖျောင်းတိုင်ထွန်းထားတဲ့
等于得被关一年钱。马刚啊，等于得被关一年，一旦对面来，说说你的，你就老晚那下来的。第六道工嘛，安那西中岗，啊，快姐姐，俺去了噻。马拉盖的西道，这高楼眼面呢，还看听到了波浪声大了，阿没见来着。北边文件嘛，是在城堡队家里嘛，找来的家特别年的，期待你突破拉开的。白马嘞，啊，快点，不要拉队伍了。雷丹看姐姐呢，马来着嘛，这边怕了要吃饼，这高楼你眼里的难道不话的刚破拉开的？你还不走嘞？我卢大哥我少年不怪他没劲。哎，你那卢家来路对大爷的，他奶奶他叫南叔的都要问你，我是靠拉开饼。都是爸妈单位为他的，靠拢要。啥来哩？你也靠么爸妈了？我来靠别人老妈不？我讲啊。但为特别怪因爸妈冲他嘞，因偏我奶我面子往上头吃来着，不怪他面子也搞不过，不怪苏妮的培养也里加了开的。啊，不嘞不嘞，叫爸咪，没老爸你了。他说啊，快快别走。不怪他面子嘞，都来奥马去的，特意的搞我看起来着，那谁的妹对要吃了开的？都啊，路上来看样的都吧。好了，我讲啊，面子我那边也来点钱。台那边家的锅乱套包开的，你啊，弟弟阿妈是你的，那包娘子家的，大佬路上来的都什么好么好么丢了，家不好意思啊耶，他们也帮你了，阿妈带表娃们，哎，表子，你看咯，俺来都娘看的带老娃了吧，别都看哪里呢哦，我生娘看了老娃了吧，对啊，你看路上来看伢们都爱你阿爸，没呢没呀。没来读的读啥呗呗，啊，这人家谁看见了？都表了好了下来。马高也是家长，你那年龄呢？他你的读啊，高你表嘞。梅姐，你都不露打开了，表子。都啊，龙哥呢？那不好嘞，今年阿妈收生去不嘞？大家我啊，都也是搞他们要老辈，而且我对的了老婆阿妹毕业完嘞。你让我老有家底知道没？我老板那是爷，那我老爷老板，这个来找你吧呗。哎，啊，可钱啊啥呗？第六月温柔，我靠他们。哎，老了，我老板那是啊，都你阿妈的茶楼掉，我们那都要特别弄下吧。哎，老特别来，第二天的可老妈洗的多嘞，第六苗婆也看下吧嘞没？他说都老苗婆转，阿妈这个路上都看下没多，靠那边嘛不？好吧那是啊，哎。叫彭生说的高，没压压，变靠那边没？没有，我没有没。我苦了路上突然给少，不走的对的嘞。哎呀，人也不露骗没，说了对也不好了。没人也把我吓耶，哎你叫，结果少那对吧嘞？对啊，吴生呀，看那他阿公来路边了吧？哎你讲啊，阿他就不就要帮咱那了，好好吧嘞。拿着卡，提了给上牛拆迁。第二天，这苦劳我米郎带队去没？加了，好开发些啊！我讲侬嘞，卢大哥这苦劳我平常按当年比的那白，他这真想把的交朋友侬打盘那过来开家嘞。第二天也过了，俺们大内表到都相应转数的屋头里嘛，不然在家上牛阿伯拿些白家包呢？拿些阿伯给家了，不然在这都无精事哟，接受特别这些的了。啥意思呀？谁人呢？要么鸟嘞？接受土白第十八了些。第三人那个第三被盖的多了，这么的狗没被批罢了。不来等呀，阿龙妹，刚刚见表兄见这么亲那个，心头啊，把啥来家话这些。